သာသနာတော်နှစ်2555ခုကောဇာတကိ1383ခုတော်သလင်းလဆန်း9ရက်နေ့ညရန်ကုန်တိုင်းမရန်ကုန်မြို့နယ်တထားလီလံဝသာသနာရေးဝန်ကြီးဌာနနေဆက်နဲ့တောင်တန်းဒေသသာသနာပြုသင်တန်းကျောင်းစပုတိရိဗိမာန်ကြီးမှကျင်ပပြုလုပ်ကြတဲ့ဓမ္မပူဇာတရားပွဲဓမ္မသဘင်ကြီးမှာဦးဇင်းတို့ဒီကနေ့ဒုတိယညအဖြစ်ဖြင့်ဘေးသဘောင်သူတော်ကောင်းတို့ကိုမြတ်စွာဘုရားရဲ့တရားဒေသနာတော်များကိုဟောကြားခွင့်ရပါတယ်။တရားပွဲဖြစ်မြောက်ရေးအတွက်မာတီပီတော်လှူဒန်းထားကြတဲ့အလှူရှင်တွေကတော့မိဘများအားဥဋ္ဌိပန်ဆင်၍ဥခင်မောင်စောဒေါ်လှိုင်တန်တာဟံသမီးမယရနာဦးသားမောင်စုမင်းဟိမိသားစုဥအောင်မင်းစိန်ဒေါ်တင်တင်ကြည်မိသားစုဥတင်ရှိန်ဒေါ်ခင်ထားကြည်မိသားစုကိုစောမျိုးလွင်မအီအီမြိုင်မိသားစုကွယ်လွန်သူဥတင်ရှိန်အားရည်စူး၍ကြံရစ်သူမိသားစုဥရေခဲဒေါ်လူလူလွင်တမီမတ်ကျဲပွင့်ဖြူမိသားစုရွှေအိမ်စီမိသားစုဥအောင်ချိုဝင်းဒေါ်မြတ်မြတ်မုံမိသားစုဤမိသားစုအပေါင်းတို့ရဲ့ကုသိုလ်ကောင်းမှုကိုအကြောင်းပြုပြီးတော့ဒီကနေ့ညဦးဇင်းတို့ပါရမီ7ပါးတရားတော်ဒုတိယပိုင်းပေါ့နော်မနေ့တုန်းကဒါနပါရမီနဲ့သီလပါရမီဒီကနေ့နိခမ္မပါရမီနဲ့ပညာပါရမီတဲ့တရက်ကိုပါရမီနှစ်ပါးနှုံးဖြင့်ပါရမီ7ပါးငါးညဟောဖို့ဦးဇင်းတို့ရည်ရွယ်ထားတဲ့အတိုင်းဒီကနေ့ညနိခမပါရမီနဲ့ပညာပါရမီရဲ့အကြောင်းကိုဦးဇင်းတို့စတင်ပြီးတော့ဟောကြားရနာကြားရအောင်ဒီတရားတော်ကိုမဟောကြားသေးခင်မညာမနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုသီစဉ်အားတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဖြင့်ညုတဉဏ်ဤဟုသောပညာကိုထိုမဟာကရုဏာကိုပညာကိုနှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကိုယုတိမြတ်တို့ရှိခိုးပူဇော်ကြအောင်စို့အလုံးလက်ဥကလေးတွေချီထားကြကရုဏာတိတလဟရယံပညာပိဇောတဝိဟတမောဟဓမ္မံသနရမရလောကကရုဝန္တိသူကတံဂတိဝိမုဒ္ဒံကရုဏာတိတလဟရယံမဟာကရုဏာတော်ဖြင့်အေးမြသောစိတ်နှလုံးလေးရှိတော်မူပါဘိထသောပညာပိဇောတဝိဟတမောဟတမံအရဟတမတိဟုသောအရာဝလင်းဖြင့်ဝိဇာတိဟုသောမိုက်မောင်းကိုဖဲ့ခွာတော်မူဘိထသောသန္နရမရလောကကရုလူနှင့်မြတ်သတ္တဝါအနန္တတို့ဤကြောက်ထီတန်တုအလေးကရုပြုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူပါဘိထသောဂတိဝိမုဒ္ဒံဒေဝမနုဿာနိရယာနေပေတတလိဆံလာယရှိငါတန်သောဂတိတို့မာလီအထုသဖြင့်ကင်းလွတ်တော်မူဘိထသောသူကတံတတဝါတို့အားအကျိုးများကြောင့်ဟုတ်မှန်သောစကားကောင်းကိုသာမြတ်စွာတော်မူပါဘိထသောဗုဒ္ဓံသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်တာပရမ ्या ကဲ့သို့ပြတ်သားထင်တယ်သိမြင်ပေတတ်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပိညာပရမတ်မှမူယုံနာနှဖျားဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဝိနေဝနာမကာယဝစီမနောချီဝေသုံးဤ द्वार ပနာမဖြင့်ဒုက္ခယုတ်ကိုလက်ဆုံးမူကရှ िख ုဥညွပါဤမြတ်စွာဘုရားဦးဇင်းတို့နိခမပါရမီနဲ့ပညာပါရမီတဲ့သူမေရာရှင်ယသိဘုရားဖြစ်ဖို့အတွက်ဘုရားအဖြစ်ကိုပြုတတ်တဲ့တရားတွေဟာဘယ်လိုတရားတွေလဲလို့စုံစမ်းရင်းစူးစမ်းရင်းနဲ့
နိခမပါရမီကိုဆက်ပြီးတော့စဉ်းစားဆင်ခြင်တဲ့နေရာကိုစပြီးတော့ဥယျံတို့ဥတည်ပြီးတော့ပြောကြရအောင်နော်နာဟိတိဣထကာယိဝဗုဒ္ဓဓမ္မဘဝိတ္တရိအမောင်သူမေရာဘုရားဖြစ်ကိုပြုတတ်တဲ့တရားသည်ဤ၍ဤမြတာမကပေဘူးဒါနကောင်းမှုသီလကောင်းမှုလို့ဆိုရတဲ့ဒါနပါရမီသီလပါရမီမျှတယ်မကပေဘူးနောက်ထပ်ရှိလေဦးမယ်ဆိုပြီးတော့ပါရမီပဝိစေယဉာဏ်နဲ့ဘုရားအဖြစ်ကိုပြုတတ်တဲ့ပါရမီတော်တွေကိုဆက်ပြီးတော့စဉ်းစားဆင်ခြင်ဝိစီနန္ဒောတရာတခိန်တတ္တိယနိခမပါရမီပုဗ္ဗကေဟိမဟေတိဟိအာတိဝိတ္တနိတိဝိတံဝိစီနံတော်စဉ်းစားဆင်ခြင်သည်ရှိသောတရားထွာ၌ပုဗ္ဗကေဟိရှိ၌ဖြစ်ကုန်သောမဟေတိဟိဘုရားရှင်ကိုယ်တော်မြတ်ကြီးတို့သည်အာတိဝိတ္တနိတိဝိတံအဖမ္မအမြဲမပြတ်လ ీల အသုံးတအကျင့်သုံးတော်မူအပ်သောတတ္တယံသုံးခုမြောက်ဖြစ်သောနိခမပါရမီနိခမပါရမီတော်မြတ်ကိုအတ္တဂိဉ္တွေ့မြင်တော်မူပြီဒါဘုရားဖြစ်တော်မူပြီးတဲ့နောက်ပြန်ပြီးတော့ဟောတာဘုရားဖြစ်ကိုပြုတတ်တဲ့တရားတွေဟာဒါနသီလလောက်မျှမကပြဘူးဆိုပြီးတော့ဆက်စဉ်းစားတော့တတိယမြောက်နိခမပါရမီကိုတွေ့ပါတယ်တဲ့အဲ့ဒီနိခမပါရမီကိုသင်ဟာဘုရားဖြစ်ကိုတကယ်ရခြင်းတယ်ဆိုလို့ရှိရင်စွန်းစွန်းတမန်ကျင့်ကြံကြိုးကုပ်အားထုတ်မယ်ဆိုရင်ဘုရားဖြစ်လိမ့်မယ်တဲ့ဣမံတံပထမံတာဝဒလံကတ္တဝသမာဓိယဣမံတံတတိယံတာဝဒလံကတ္တဝသမာဓိယနိခမပါရမီတံခိစ္ဆယရိဘောဒိံပတ္တုမိစ္ဆတိသူမေရာပန္တိတာအိုပညာရှိအမောင်သူမေရာတောသင်တိဘောဒိံရဟတမဉ္ဇံတပင်ညုဒဉ္ဇံကိုပတ်တုံရောက်ခြင်းငါယရိအိစ္ဆတိအကယ်၍အလိုရှိတယ်ဆိုရင်တတိယံသုံးခုမြောက်ဖြစ်သောဣမံဤနိခမပါရမီတော်မြတ်ကိုပရိပူရေယဖြည့်စည်ပါလေလောနိခမပါရမီနိခမပါရမီကိုကိစ္စပူရိဟိဖြည့်ကျင့်ပါလေလောသင်ဟာတတိယမြောက်နိခမပါရမီကိုဆက်ပြီးတော့ကျင့်သုံးပါတဲ့စာဆိုလို့ရှိရင်သင်ဟာဘုရားရှင်စေဧကံဖြစ်လိမ့်သူကိုယ်သူတိုက်တွန်းနေအဲ့ဒီလိုတိုက်တွန်းတဲ့နေရာမှာနိခမပါရမီကိုလည်းပဲဦးဇင်းတို့ဥပမာလေးနဲ့သူကိုယ်သူဆုံးမတယ်နော်ပါရမီ10ပါးကိုဥပမာ10ပါးဖြစ်လိမ့်မယ်နော်ဒကမကြီးများမနေ့တုန်းကဒါနပါရမီကိုဘယ်လိုဥပမာနဲ့သူစဉ်းစားတာလဲအေးရေပြီးအိုးကိုမှောက်ချလိုက်တယ်လို့မျိုးဟုတ်လားသီလပါရမီကြတော့ဘယ်လိုစဉ်းစားတာလဲစမရီသားကောင်ဟာသူ့အမီးကိုအသက်နဲ့ကာကွယ်စောင့်ရှောက်တယ်လို့မျိုးဟုတ်လားဒီနေ့နိခမပါရမီကြတော့သူဘယ်လိုဆက်ပြီးတော့ဥပမာနဲ့စဉ်းစားမှလဲဆိုတော့ယထာပိအန္ဓုကရေပုရိသောစိရာဟုတောဒုက္ခတိတောနာတထာရာဂံစနိတိမုဋ္ဌိမေဝကဝေတတိတတိဝါတံသဗ္ဗဝေပတ္တအန္ဓုကရေဝိယနိခမာဘိမူခောဟောတိဘဝတောပရိမုဋ္ဌိယသူမေရာပန္တိတဩပညာရှိအမောင်သူမေရာယထာပိဥပမာအဖြင့်အန္ဓုကရေအချုပ်ထောင်း၌စိရဟုတ်တော်ကြာမြင့်စွာနေနေရသောဒုက္ခတိတောကိုယ်ရဲ့ဆင်းရဲခြင်းစိတ်ရဲ့ဆင်းရဲခြင်းတို့ဖြင့်ပြင်းစွာနှိပ်စက်ခြင်းခံနေရသောပုရိသောယောက်ျားသည်တထထိုအချုပ်ထောင်း၌ရာဂံမမောခြင်းကိုနဇနေတိယထာမဖြစ်စေတဲ့ကဲ့သို့မௌတိမေဝထိုအချုပ်ထောင်းမှလွတ်မြောက်ခြင်းကိုသာလင်ကဝေတတိယထာရှာမိ၍နေတဲ့ကဲ့သို့တတိဝထိုအတူသာလင်တွန်ပိသင်သည်လီသဗ္ဗဘဝိအလုံးစုံသောဘဝတို့ကိုအန္ဓုကရေဝိယအချုပ်ထောင်းကြီးနဲ့တူသည်ဟု၍ပတ္တမြင်အောင်ကြည့်ပါလေဘဝတော်ဘဝသုံးပါးမှာပရိမုဋ္ဌိယလွတ်မြောက်ခြင်းကနိခမဘိမူခောနိခမသူဥလဲ၍ထာအပ်သည်ဟောဟိဖြစ်ပါလေလောအဓိပ္ပာယ်ကဘာပြောတာလဲဆိုတော့
အချုပ်ထောင်ထဲမှာအကြာကြီးနှစ်ပေါင်းများစွာနေနေရတဲ့အချုပ်သားတစ်ယောက်အဲ့ဒီလိုအချုပ်ထောင်ထဲမှာနေနေရတာလေချမ်းချမ်းသာသာနေနေရတာမဟုတ်ဘူးစီရာဟုတော်ကြာမြင့်စွာနေနေရသောဒုက္ခတိတော်ကိုဆင်းရဲခြင်းစိတ်ဆင်းရဲခြင်းတို့သည်ပြင်းစွာနှိပ်စက်အပ်သောအချုပ်ထောင်ထဲမှာကိုယ့်ရဲ့ဆင်းရဲခြင်းစိတ်ရဲ့ဆင်းရဲခြင်းနဲ့တကယ့်ကိုပဲပင်ပင်ပန်းပန်းမသက်မသာနေနေရတာခဏလေးလားဆိုတော့မဟုတ်ဘူးနော်အကြာကြီးနေနေရတာအဲ့ဒီလိုအချုပ်ထောင်ထဲမှာကိုယ်ဆင်းရဲစိတ်ဆင်းရဲနဲ့အကြာကြီးနေနေရတဲ့ယောက်ျားတယောက်ဟာတဲ့အဲ့ဒီအချုပ်ထောင်ကြီးရဲ့အပေါ်မှာတွေ့တာတဲ့သဘောမက်မောတဲ့သဘောပျော်တဲ့သဘောမရှိသလိုမျိုးအဲ့ဒီအချုပ်ထောင်ကြီးတွေကပဲလွတ်မြောက်ရေးအတွက်အမြဲတမ်းစိတ်ကူးနေသလိုမျိုးသင်ဟာလည်းပဲဒီဘဝတန်တရာကနေလွတ်မြောက်ဖို့အတွက်ဘဝတန်တရာကြီးကိုအချုပ်ထောင်ကြီးလို့စိတ်ထဲမှာမြင်အောင်ကြည့်ပါတဲ့ပိဋကရေဘဝတန်တရာကြီးကိုအချုပ်ထောင်ကြီးလို့မြင်အောင်ကြည့်ရမယ်တဲ့ဘာကိုပဲလှုပ်လှုပ်နိခမံပြီမူခောဟောတိတဲ့လွတ်မြောက်ရေးကိုရှေ့ရှုပြီးတော့လုပ်ရမယ်နော်နိခမံပြီမူခောနိခမဘက်ကိုမျက်နှာမူထားရမယ်ဟုတ်လားဘယ်ဘက်ကိုမျက်နှာမူမယ်အေးဒါကိုဦးဇင်းတို့အရက်စကားလေးနဲ့နားလည်အောင်ပြောရရင်လွတ်မြောက်ရေးကိုအမြဲတမ်းရှေ့ရှုနေရမယ်နော်ဘဝတော်ဘဝသုံးပါးမှာပရိမုဋ္ဌိယလွတ်မြောက်ခြင်းကနိခမဘိမူခောနိခမသူရှိရှုသည်ဟောတိဖြစ်ပါလေလောအမြဲတမ်းလွတ်မြောက်ဖို့အတွက်စဉ်းစားပြီးတော့သင်နေရမယ်တဲ့အဲ့ဒါဆိုလို့ရှိရင်သင်ဟာအရဟတမဉ္စသဗ္ဗညုတဉ္စကိုရလို့ဖျားဆင်စေဧကံဖြစ်လိမ့်မယ်လို့သူကိုယ်သူဆုံးမတာနော်ဒါကြောင့်နိခမပါရမီကိုဒီနေရာမှာဥပမာတတိယမြောက်ပေတပေါင်းသူတော်ကောင်းတို့မှတ်ရမယ်အချုပ်ထောင်ထဲမှာကြာမြင့်စွာဆင်းဆင်းရဲရဲနေနေရတဲ့လူတယောက်ဟာအချုပ်ထောင်ကိုမမောတဲ့သဘောမရှိဘဲနဲ့အချုပ်ထောင်ထဲကလွတ်မြောက်ဖို့အမြဲတမ်းစိတ်ကူးထဲ့နေသလိုမျိုးမိမိဘဝတန်တရာခန္ဓာအစဉ်ကနေပြီးတော့လွတ်မြောက်ဖို့အတွက်ဘာပဲလှုပ်လှုပ်ဘာပဲပြောပြောဘာပဲစဉ်းစားစဉ်းစားနိခမပိမှုခောလွတ်မြောက်ရည်ကိုရှေ့ရှုပြီးတော့လုံးရမယ်ပြောရမယ်ကြံရမယ်တဲ့ဒါဆိုလို့ရှိရင်သင်ဟာအရဟတမဉ္စသဗ္ဗညုတဉ္စကိုရပါလိမ့်မယ်တဲ့ဟုတ်လားတပိတပေါင်းသူတော်ကောင်းတို့နိခမဆိုတဲ့စကားလေးကိုဦးဇင်းတို့စတင်ပြီးတော့ရှင်းကြရအောင်ဗျာဟုတ်လားနိခမဆိုတာထွက်မြောက်ခြင်းလွတ်မြောက်ခြင်းလို့အဓိပ္ပာယ်ရတယ်ဘာကနေထွက်တာလဲဆိုတော့ကာမကနေထွက်တာပိဋကဘယ်ကနေထွက်တယ်ကာမကနေထွက်တာဒီနေရာမှာကာမကလည်းနှမျိုးရှိဝိထုကာမရဲ့ကိလေသာကာမဝိထုကာမဆိုတာအာယုန်တွေကိုပြောတာရူပယုန်တတ္တယုန်ခန္ဓာယုန်ရတ္တယုန်ဖုဒ္ဓဘာယုန်အာယုန်၅ပါးကာမဂုဏ်တရားသည်ဝိထုကာမကိလေသာကာမဆိုတာကအဲ့ဒီအာယုန်တွေကိုကောင်းတယ်လို့ထင်ပြီးတော့မမောတဲ့လောဘကိုကိလေသာကာမလို့ဆိုတာဟုတ်လားအာယုန်တွေကနေလွတ်အောင်ကြိုးစားတာလောဘကနေလွတ်အောင်ကြိုးစားတာအဲ့ဒါကိုနိခမ္မာလို့ခေါ်တယ်ဘယ်ကနေလွတ်အောင်ကြိုးစားတယ်အာယုန်တွေကနေလွတ်အောင်ကြိုးစားတယ်လောဘကနေလွတ်အောင်ကြိုးစားတယ်တပိသပေါင်းသူတော်ကောင်းတို့အာယုန်တွေကနေအာလုံးလွတ်ဖို့ဆိုတာတော့ဖရာယဟန္တာတွေတောင်မဖြစ်နိုင်ဘူးနော်သို့တော့လောဘဒေါသမောဟကိုဖြစ်စေတဲ့အင်မတန်လဲဆွဲလန်းစေတဲ့ရင်မှုစေတဲ့အာယုန်တွေကိုတော့ရှောင်ရမှာပဲမို့လားဟင်တခါကြီးဒီမိုင်းများရှောင်ရမှာပဲမို့လားမရှောင်မဲနဲ့ထိတ်တိုက်တို့မယ်ဆိုရင်အဲ့ဒီအာယုန်တွေကြောင့်လောဘဒေါသတွေဖြစ်ပြီးတော့နစ်မွန်းသွားမှာပဲလေဒါကြောင့်မလိုလားအပ်တဲ့အာယုန်တွေကလည်းပဲလွတ်မြောက်အောင်ကြိုးစားရမယ်။ဒါပေမဲ့အဓိကကြတာကတော့လောဘကလွတ်အောင်ကြိုးစားခြင်းသည်နိခမလို့တူတူလေးနဲ့ထိထိမိမိအဲ့ဒါလိုနားလည်ရမယ်။ဘယ်ကနေလွတ်မြောက်အောင်ကြိုးစားတာဟာနိခမလဲ
လောဘကနေလွတ်မြောက်အောင်ကြိုးစားတာနိခမ။ဒါကြောင့်ဦးဇင်းတို့လေဒီဆိုတော်ဘုရားကြီးကဥတ္တမပုရိသဒေဝိနီကျမ်းမှာလေနိခမဆိုတာတရားကိုကောက်ရင်အလောဘကိုပြောတာပါတဲ့။ဘိသရေဘာကိုပြောတယ်အလောဘလောဘဆိုတာကလိုချင်တာအဆိုတာကမရှိတာလိုချင်မှုကင်းနေတာလိုချင်မှုမရှိနေတာကိုနိခမလို့ခေါ်တယ်ဟုတ်လားအဲ့ဒီမှာဆိုတော့ဘုရားကြီးကနိခမဆိုတာကိုလူသားတွေအနေနဲ့လူအကြောင်းတွေအနေနဲ့မိမိအိမ်မှာသားနဲ့မယားနဲ့နေနေရင်းနဲ့ပဲနိခမပါရမီဖြည့်လို့ရပါတယ်ဆိုတာလေးကိုဆိုတော့ဘုရားကြီးကညွှန်ကြားခဲ့တယ်ဒါဆိုရင်ဟောဒီပိတ္တကြီးစိတ်ဝင်စားမယ်ထင်တယ်ဟုတ်လားများသောအားဖြင့်နိခမဆိုရင်တောထွက်တာတောထဲရောက်အောင်မှနိခမလို့အဲ့ဒီလိုထင်ထားကြတာနော်အဲ့ဒါလည်းပဲမှန်ပါတယ်အဲ့ဒါကတော့အင်မတန်မြင့်မြတ်တဲ့အပိုင်းနဲ့ကြည့်ပြီးတော့ပြောတာခုဒီပိတ္တကြီးကတောထဲကိုတကယ်သွားနိုင်မှာလားမသွားနိုင်ပါဘူးစိတ်ကူးနဲ့တောင်အဆင်မပြေဘူးဟုတ်လားဒကမကြီးများအဲ့ဒီတော့စတော်ဘုရားကြီးကသူကဘာပြောတုံးဆိုတော့အိမ်မှာနေရင်းနဲ့ဟေးဟောဒီအာယုန်တွေကလောဘကိုဖြစ်စေတဲ့အာယုန်တွေလို့သိပြီးတော့တည်တည်ချာချာနားထောင်နော်ဒီအာယုန်တွေဟာလောဘကိုဖြစ်စေတဲ့အာယုန်တွေလို့သိပြီးတော့အဲ့ဒီအာယုန်တွေရဲ့မတင့်တယ်ခြင်းသဘောဆက်ဆုပ်ခြင်းသဘောကိုမြင်အောင်ကြည့်ပြီးတော့အဲ့ဒီလောဘနည်းအောင်ကြိုးစားရင်အဲ့ဒီအချိန်မှာနိခမပါရမီကိုဖြည့်နေတာတဲ့ဆိုကြပါစို့မိမိကလာတဲ့အစင်းလေးတွေကြည့်ပြီးတော့လောဘဖြစ်တတ်တယ်ဆိုရင်ဩငါဟာဒီအစင်းကိုမမိုးတဲ့သဘောရှိပါလားအဲ့ဒါဖြစ်အောင်ကြိုးစားမယ်လို့သူ့ရဲ့မတင့်တဲ့သဘောရွှန်ရှားဝဲကောင်းတဲ့သဘောကိုစဉ်းစားပြီးတော့လောဘမဖြစ်အောင်ကြိုးစားမယ်ဆိုရင်အဲ့ဒီအခိုက်အတန့်အဲ့ဒီအချိန်ဒီနိခမပါရမီကိုဖြည့်နေတာတဲ့စလာပြီနော်အေးအဲ့ဒါကနေတရားဓမ္မတို့ကတတ်နိုင်သေးတယ်ဆိုလို့ရှိရင်ဖန်ရီဆွန်းတဲ့သင်္ကန်းလေးကိုဝတ်ပြီးတော့လူသူတော်လုပ်ပါတဲ့ဟုတ်လားအဲ့ဒါတဲ့တတ်နိုင်သေးတယ်ဆိုလို့ရှိရင်ယသိသူတော်လုပ်ပါတဲ့အဲ့ဒါတဲ့တတ်နိုင်သေးတယ်ဆိုရင်တာမဏေလေးဝတ်လိုက်ပါတဲ့ဟမ်အဲ့ဒါတဲ့တတ်နိုင်သေးတယ်ဆိုရင်ယဟန်ခံပြီးတော့ယဟန်တပါးဖြစ်အောင်လုံလိုက်ပါတဲ့အဲ့ဒါတဲ့တတ်နိုင်သေးတယ်ဆိုရင်ပထမဇန်ရအောင်ရှင်းပါတဲ့အဲ့ဒါတည်းတတ်နိုင်သေးတယ်ဆိုလို့ရှိရင်မဉ္ဉံဖူဉ္ဉံရအောင်ကျင့်ပါ။နော်ယဟန္တာဖြစ်ပြီဆိုရင်တော့အဲ့ဒါနိခမပါရမီအထွတ်ထိပ်ကိုရောက်သွားပြီပေါ့ဟုတ်လား။ဒါကြောင့်ဦးဇင်းတို့ကျမ်းဂန်နေထဲမှာပပိဇံပထမဇာနံနိဗ္ဗာန်ဉ္စဝိပဿနာသဗ္ဗေပိကုသလဓမ္မာနိခမန္တိပௌ္ဆရီလို့အဲ့ဒါလို့ဖော်ပြထားတယ်နိခမနိခမဆိုတာဘာပြောတာလဲဆိုတော့နံပါတ်1ပပိစရှင်ယဟန်ပြုခြင်းသို့မဟုတ်တောထွက်ခြင်းနံပါတ်2ပထမဇာနံပထမဇံရအောင်ကျင့်ကြံခြင်းဟုတ်လားနံပါတ်3နိဗ္ဗာန်နိဗ္ဗာန်နံပါတ်4ဝိပဿနာသင်္ခတတရားတွေကိုမမြဲတဲ့သဘောဆင်းရဲတဲ့သဘောအနှစ်မရှိတဲ့သဘောကိုမြင်အောင်ကြည့်နိုင်တဲ့ဉာဏ်ဟုတ်လားနောက်နံပါတ်5သဗ္ဗေပိကုသလဓမ္မာသဗ္ဗေပိကုသလဓမ္မာအလုံးစုံသောကုသိုလ်တရားတို့ကို၎င်းနိခမတိနိခမဟူ၍ပௌ္ဆရိဆိုအပ်ကုန်၏နော်နိခမတရား5ပါးခွဲပြထားတာနော်ဗဗ္ဗေဇံရှင်အဖြစ်ယဟန်အဖြစ်ဝါတော်ထခြင်းဆိုတဲ့အဖြစ်ကို၎င်းပထမဇာနံပထမဇံကို၎င်းနိဗ္ဗာန်နိဗ္ဗာန်ကို၎င်းဝိပဿနာဝိပဿနာကို၎င်းသဗ္ဗေပိကုသလဓမ္မအလုံးစုံသောကုသိုလ်တရားတို့ကို၎င်းနိခမန္တိနိခမတရားတို့ဟူ၍ပௌ္ဆတိခောဆိုအပ်ကုန်၏ဟုတ်လားအဲ့ဒီတော့ဘေးသက်တို့ကဉာဏ်ရှိတယ်ကုသိုလ်ကောင်းမှုဘာကုသိုလ်ပဲဖြစ်ဖြစ်အဲ့ဒါနိခမပဲဘာကြောင့်သူ့ကိုနိခမလို့ခေါ်ရသလဲဆိုတော့အကုသိုလ်တွေကနေလွတ်မြောက်အောင်ထွက်မြောက်အောင်ကြိုးစားလိုက်လို့အဲ့ဒါနိခမဖြစ်သွားတာနိခမရဲ့နယ်ကအကျယ်ကြီးပဲနော်အေးဒါကြောင့်နိခမပါရမီဆိုတာဦးဇင်းတို့ပါရမီထဲမှာ
အရေးအကြီးဆုံးပါရမီလို့လေဒီဆိုတော့ဘုရားကြီးကအဲ့ဒါလို့အမိန့်ရှိပေးတဲ့ရေနိခမပါရမီကိုဘလို့အမိန့်ရှိတယ်အရေးအကြီးဆုံးပါရမီဘာပြုလို့လဲဆိုတော့ဘာကောင်းမှုကိုပဲလှုပ်လှုပ်တန်တရာဝုတ်ကလွတ်ချင်နေဆိုတဲ့နိခမသဘောမပါဘူးဆိုလို့ရှိရင်အဲ့ဒါပါရမီကိုမမြောက်ဘူးသဘောပေါက်တယ်နော်ဒါနပြုရင်လည်းပဲဒီဒါနကြောင့်ဟောဒီဆင်းရဲတဲ့တန်တရာကလွတ်ပြရစေဆိုတဲ့စိတ်ကူးကလေးပါရမယ်။အဲ့ဒီစိတ်ကူးကလေးဒီပင်လည်းအဲ့ဒါနိခမပါရမီဖြစ်တယ်။နိခမပါရမီမပါရင်ကြံတဲ့ပါရမီတွေဟာပါရမီမြောက်တယ်လို့ပြောဖို့အင်မတန်ခက်သွားပြီ။ဟုတ်ရဲ့လား။ဘာကြောင့်လဲဆိုတော့သူကလွတ်မြောက်ခြင်းတဲ့စိတ်ကူဗျာ။အဲ့ဒီတော့မြတ်စွာဘုရားရဲ့အဆုံးအမအင်မတန်အရေးကြီးတဲ့အဓိကကျတဲ့အဆုံးအမကဘာလဲဆိုရင်တန်တရာဟာဆင်းရဲတယ်ဒီတဲကမြန်မြန်ထွက်ဖို့ဒါပဲဗျဒီတဲမှာကောင်းအောင်နေနည်းဆိုတာကတော့ဖះမပွင့်ခင်တုန်းကလည်းရှိတာပဲလေဒါကြောင့်မြတ်စွာဘုရားကဒီမှာတန်တရာကိုအင်မတန်ဆင်းရဲတဲ့ထောင်ကြီးနဲ့ဥပမာပေးတာဒီတဲမှာကောင်းတာဆိုလို့ဘာမှမရှိဘူးရှိတယ်လို့ထင်တယ်ဆိုရင်လည်းအဲ့ဒါအမှားပဲသဘောပေါက်လားဒါကြောင့်နိခမပါရမီတိပါရမီ7ပါးထဲမှာအရေးအကြီးဆုံးဟုတ်ရဲ့လားအေးအဲ့ဒါလောက်အရေးကြီးတဲ့အရာကျယ်တဲ့ဒီပါရမီဒီနိခမပါရမီကိုဖြစ်ချင်တယ်ဆိုလို့ရှိရင်သူ့ရဲ့အနည်းဆုံးသောအကြောင်းဟာဘာလဲလို့နားလည်ရမယ်တဲ့တဲ့ပြောရရင်နိခမပါရမီဟာဘာကြောင့်ဖြစ်တာလဲလို့သိရမယ်နိခမပါရမီဖြစ်ခြင်းရဲ့အကြောင်းအဲ့ဒါပါလုံးဆိုတော့တံဝေကပဒတ်ဌာနံထိတ်လန့်ခြင်းသည်နိခမပါရမီဖြစ်ခြင်းရဲ့အနည်းဆုံးသောအကြောင်းပဲနော်ထိတ်လန့်ခြင်းသည်နိခမပါရမီဖြစ်ခြင်းရဲ့အနည်းဆုံးအကြောင်းဘာတွေကိုထိတ်လန့်တာလဲဆိုတော့ဒီတန်တရာရဲ့အပြစ်ကိုမြင်ပြီးတော့ထိတ်လန့်စရာမို့လို့ထိတ်လန့်တဲ့သဘောဖြစ်လာရင်အဲ့ဒါတံဝေကအဲ့ဒီတံဝေကဆိုတဲ့ထိတ်လန့်ခြင်းဖြစ်လာလို့ရှိရင်လွတ်မြောက်ခြင်းချင်းဆိုတဲ့နိခမပါရမီဖြည့်ဖို့အတွက်မသေးကြဘူးလားသေကြတယ်ဒါကြောင့်နိခမသည်ထိတ်လန့်ခြင်းဆိုတဲ့တံဝေကတည်ဟူသောအကြောင်းတရားကြောင့်ဖြစ်တာလို့နားလည်ရမယ်ပိဋကကြီးထိတ်လန့်ရင်ထွက်မှာပဲဗျခုဒီထဲမှာပြောနေသေးတယ်ဆိုရင်ဒီထဲကိုတကယ်မကြောက်သေးလို့ပေါ့ပေးတဲ့ရထွက်တယ်ဆိုတာကြောက်မှထွက်တာနော်အေးပြောစရာလို့ထင်နေတယ်ဆိုလို့ရှိရင်ဘယ်တော့မှထွက်မှာမဟုတ်ဘယ်တော့မှထွက်ဖို့မကြိုးစားရင်လည်းဘယ်တော့မှလည်းပဲလွံ့မြောက်မှလည်းမဟုတ်ဘူးဒါကြောင့်ထိတ်လန့်စရာကိုမြင်ပြီးတော့ထိတ်လန့်ပြီးတော့ထွက်သွားကြတဲ့ပုဂ္ဂိုလ်တွေရဲ့အကြောင်းဦးဇင်းတို့ဒီကနေ့ညနိခမပါရမီနဲ့ပတ်သက်ပြီးတော့ဘာကိုပြောဖို့စဉ်းစားထားလဲဆိုတော့ဟောဒီပေးတဲ့ကြီးရှားနှုံးပြီကြာဘူးဝိသားဖြစ်တဲ့ဇတ်တော်တစ်ခုဇတ်ကြီးဆေဝေတဲကမဟာစနကဇတ်နော်မဟာစနကဇတ်ကိုများသောအဖြစ်ဦးဇင်းတို့ပိဋကပေါင်းသူတော်ကောင်းတွေသိထားကြတာကလုံလဝရိယကြီးတဲ့နေရာမှာအင်မတန်ထူးကဲတဲ့မင်းသားစနကမင်းသားသမုဒ္ဒရာထဲမှာခொနရက်တိတိလက်ပြကူတာနော်အေးလုံလဝရိယနေရာမှာသက်တည်ပြဖို့အတွက်ပဲလို့များသောအားဖြင့်ဇနကဇတ်ကိုအဲ့ဒါလို့ထင်ထားကြတယ်တကယ်စင်စစ်ကဒီမဟာဇနကဇတ်ကိုမြတ်စွာဘုရားဟောတာဟာလုံလဝရိယကိုထင်ရှားစွာပြခြင်းလို့ဟောတာမဟုတ်ဘူးဘာကိုထင်ရှားစွာပြခြင်းလို့ဟောတာလဲဆိုလို့ရှိရင်နိခမထွတ်မြောက်ခြင်းကိုထင်ရှားစွာပြခြင်းလို့ဒီဇတ်တော်ကိုဟောတာဟုတ်ရလားဦးဇင်းတို့ဇတ်တော်ကိုအကျေတဝင်းကြီးမပြောပါဘူးနော်အေးဦးဇင်းတို့တနာရီခွဲအတွင်းမှာအပြီးပြောမှာဟုတ်လားအဲ့ဒီတော့ဒီဇတ်တော်ကိုဘာကြောင့်ဟောသလဲဆိုတော့ယဟန်တော်တွေကမြတ်စွာဘုရားကိုချီးမွမ်းကြတာကိုဗျာဩအင်မတန်ကြီးကျယ်တဲ့စီးစိမ်တွေပိုင်ဆိုင်မှုတွေပတ်သက်မှုတွေအကုန်လုံးရှင်းပြီးတော့တကယ်မြင့်မြတ်တဲ့တရားကိုရှားဖွေခဲ့တာမြတ်စွာဘုရားတော်ထွက်တော်မူနိုင်တာဟာအံ့ဩဖို့ရကောင်းပါပြီရေလို့ဒီလိုမြတ်စွာဘုရားကိုချီးမွမ်းညာအဲ့ဒီအချိန်မှာမြတ်စွာဘုရားကြွလာပြီးတော့ချက်သားတို့ဘာကြောင့်ပြောနေကြတာတို့မြတ်စွာ
ရဲ့နိခမပါရမီကိုချီးမွမ်းနေတာပါဗျာ။အေးအရင်အမှန်ဖြစ်လာလို့နောက်ဆုံးဘဝထွက်နိုင်တယ်ဆိုတာအံ့ဩဖွယ်မရှိသေးဘူး။တကယ်စင်စစ်ငါဘုရားအလောင်းတော်မဟာဇနကမင်းသားဖြစ်တုန်းကခဲရခဲစစ်အနှောင့်အယှက်တွေကြားတဲ့ကတောင်ဒီတန်တရားဝကလွတ်အောင်ယုံမယ်ဆိုတဲ့စိတ်နဲ့အင်မတန်ကြီးကျယ်တဲ့ထွတ်မြောက်ခြင်းမျိုးဖြင့်ထွတ်မြောက်တော်မူခဲ့ပြီဆိုပြီးတော့ဒီမဟာဇနကဇက်ကိုဟောတာဟုတ်လားအဲ့ဒီမှာဦးဇင်းတို့ရှေ့ပိုင်းနေကိုကြော်လိုက်ပေါ့ဗျာလက်ပြကူတာတွေရွှေအိုကြီး16လုံးဖော်ပေးတာတွေတိဝလိဒေဝီမင်းသမီးနဲ့ထီနံသိမ်းပွဲခန္ဓာတွေအဲ့ဒါတွေဘာလုပ်လိုက်မလဲကြော်လိုက်ကြစို့ဟုတ်လားမြန်မြန်ဆန်းဆန်းပဲကြော်လိုက်ကြစို့တိဝလိမင်းသမီးနဲ့ပေါင်းသင်းပြီးတော့ဒီကဝုဆိုတဲ့ตาလေးတယောက်ရတယ်လေအဲ့ဒီตาလေး16နှစ်ตาလေးရောက်တော့ဘုရားလောင်းကြီးကตาတော်လေးကိုအိမ်ရှိဥပယာစာအနှင်းတယ်ဟုတ်လားအဲ့ဒီလိုအနှင်းပြီးတော့တနေ့ရောက်တော့အဲ့ဒီခေတ်ကသူကအသက်ကတော်တော်ရှိတယ်ဗျအဲ့ဒီအချိန်မှာဘုရားလောင်းကြီးကတီနန်းစိုးစံခဲ့တာနှစ်ပေါင်း9000နီးပါးတောင်ရှိသွားပြီလို့ဆိုတယ်ဟုတ်လားအဲ့လိုနဲ့ဒီနေ့ကြတော့ဦးဇင်းတို့ဘုရားလောင်းကြီးဒီနန်းစည်းစိမ်ခန်းစားနေရင်းနဲ့ဥယျာဉ်မူကတစ်သီးတွေပါတွေလာပြီးတော့ကတ်တော့ဘုရားလောင်းကဟာတိတ်လာတဲ့အသေးနံတွေပဲမင်းဥယျာဉ်ထဲကိုငါထွက်ပြီးတော့ကြည့်ကျင်တယ်ဆိုပြီးတော့အဲ့ဒီမှာအင်္ဂါလေးပါးနဲ့ပြည့်စုံတဲ့စစ်တပ်တွေမူမတ်တွေချမ်းရမ်းပြီးတော့ဥယျာဉ်တော်ထွက်အဲ့ဒီဥယျာဉ်ရဲ့အပေါက်ရဲ့တစ်ဖက်တစ်ချက်မှာတရက်ပင်ကြီးနှစ်ပင်ရှိအဲ့ဒီတရက်ပင်တပင်ကအင်မတန်အနံ့အရသာနဲ့ပြည့်စုံတဲ့ဘုရင်မင်းတရားတို့နန်းတွင်သူနန်းတွင်သားတို့စားရတဲ့တရက်ပင်ကြီးအဲ့ဒီတရက်ပင်ကြီးကလည်းဝါဝင်လို့မှဲ့ပြီးတော့ဒီလိုဖြစ်နေတာအဲ့ဒါကိုဘုရားလောင်းကရှင်မော်ကနေဆင်းစည်းရင်းနဲ့တလုံးရှုပ်ပြီးတော့စားလိုက်တယ်သိတ်ကောင်းတာပဲပြန်လို့ရှိရင်ငါဝါအောင်စားမယ်လို့စိတ်ကူးပြီးတော့ဥယျာဉ်ထဲရောက်ဘုရားလောင်းကြီးကအဲ့လိုစိတ်ကူးနေပဲမလို့နောက်ကလိုက်လာကြတဲ့ပိဋကတ်တွေကဘုရင်မင်းတရားစားသုံးလို့ပြီးသွားပြီဆိုတော့အားလုံးကကိုင်တို့လည်းစားမယ်တို့လည်းစားမယ်ဆိုပြီးတော့ခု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 ပြီးတော့စားလိုက်တာအမဲ့တွေတင်မကဘူးအစိမ့်တွေပါအကုန်ပြောင်းတယ်အဲ့ဒါတပြေးပြေးနဲ့နောက်ကျလာတဲ့လူတွေကယာတုယာတုတွေနှိမ့်ပြီးတော့တကယ်တာမန်လူတန်းသားရောက်ပြီဆိုတော့တရတိကတလုံးမှမရှိတော့အဲ့တော့တို့အတွက်မကြံရကောင်းလားဆိုပြီးတော့စိတ်တွေတူပြီးတော့တရက်ပင်ကြီးကိုဒုတ်တွေနဲ့ပြည့်ကြတရက်ကိုင်းတွေချိုးကြအဲ့ဒါလိုမလှမပကြီးဖြစ်နေတာအဲ့ဒါနဲ့အချိန်ကုန်တော့ဘုရားလောင်းကဥယျာဉ်ထဲကပြန်ထွက်လာတော့တရက်သီးစားမယ်လို့တရက်ပင်ကိုမော့ကြည့်တရက်ပင်ကရုပ်ပြည့်ဆင်းပြည့်ဖြစ်နေပြီအဲ့ဒီမှာအမတ်တွေကိုဘလို့ဖြစ်တာတော့မနဲ့တုံးကနဲ့မတူပါလားမှန်လားပါဗျာဒီလိုဒီအကြောင်းပဲအာလုံခုဆွတ်စပြီးတော့မရတဲ့လူတွေကစိတ်တူပြီးတော့ဖြည့်ဆည်းကြလို့အဲ့ဒီမှာဘုရားလောင်းကြီးကဟိုဘက်ကတရက်ပင်တပင်ကိုကြည့်လိုက်တော့မြစိမ့်တောင်ကြီးလို့စိမ့်ညို့အဲ့ဒီလိုဖြစ်တယ်အဲ့ဒါနဲ့ဘုရားလောင်းကဟေးဒီဘက်ကတရက်ပင်ကတော့ပြည့်စည်ခြင်းမလှပြည့်စည်ရတယ်ဟိုဘက်ကတရက်ပင်ကတော့ပဂရိအတိုင်းတည်ရှိနေပါလားဉာဏ်ပညာကပါရမီထူးအောင်ပါလာတဲ့ပုဂ္ဂိုလ်ဆိုတော့ဟောဒီဒီနစည်းစိမ်ကိုပိုင်တဲ့ငါရဲ့အဖြစ်ဟာတယတိတီးတဲ့တယပင်နဲ့တူတယ်ယတိယဟန်တို့ရဲ့အဖြစ်ကတော့အသီးမသီးတဲ့အပင်နဲ့တူတယ်အင်မတန်ငြိမ်းချမ်းတယ်မဖြစ်ဘူးငါတော့ရှင်ယဟန်ပြုမယ်လို့တခါတည်းဆုံးဖြတ်ချက်ချတယ်တဲ့ပိဋကတ်ရဲ့တယပင်နှစ်ပင်ကဟောတဲ့တရားကိုနားပြီးတော့ယဟန်ပြုမေနိခမပါရမီကိုစိတ်ဝင်စားသွားလားဟုတ်လားအဲ့ဒါနဲ့နန်းတော်ရောက်ပြီဆိုတော့ဘယ်သူနဲ့မှစကားမပြောတော့အဲ့ဒါသူတရင်သုံးနေတဲ့ပြတ်သက်ဆောင်ကြီးပေါ်တက်ပြီးတော့အလုအကျွေးတယောက်ကိုအမိန်ပေးတယ်မင်းကလွဲလို့ငါးစီကိုဘယ်သူမှမလာစေနဲ့မင်းလည်းပဲဒီပြင်ချိန်မှမလာနဲ့စားတော့အုပ်လာပို့တဲ့အချိန်ကလွဲလို့ကြံတဲ့အချိန်တယောက်မှမလာနဲ့ဒီပြင်လူလည်းမလာနဲ့အဲ့ဒါနဲ့ပြတ်သက်ကြီးပေါ်မှာထိုင်ပြီးတော့တယောက်ထင်းတရားကျင့်နေတာပိဋကတ်ရေနိခမပါရမီပြည့်ဖို့အတွက်အားယူနေတာဟုတ်လားအဲ့ဒါလို့အားယူရင်းနဲ့သူစဉ်းစားတယ်
哦，我姑姑的，我也是啊，比谁高的，身边几的也不忘，年轻来的，白头马娘，我哈爱的路没有松开啥样的，是很多老人皮巴没来路都身上来了，喏，阿里马啥的马路阿接表的，南头几个几皮都来身上的，西干几个几皮都来身上的，不路身上来来出了。第一个你的个送比到白头马娘啊，以前的不话叫马嘞。第二个一个送比到白头马娘，以前的不话个叫马嘞。每人脱苗铺外都生产的了，老宋都不老地生产来说了，他们啥来看嘛？水果几年啥来的？水果几个布袋啊，老东西的路飘嘞。哎，那个有人来先刚刚先没别的铺，几几路暑假把手，好了，哎，你水果几个几比到来生产的呗？明明的面前很久我被都生产你了。第十个几个送比如你的被给你比如送看啥样的年前的不忘过白头马娘啊下巴没来。第二天骗你了。哎呀不老懂家多的我说的离了家多的。不是那么是他们表布呢不是那么来对吗看不呢哎哎你都离了家多的路觉悟该。我家家没才能不我地里边也很久没这个断臂的特别背起来我也给如果妈妈不要你了都背来的喏而他呢为了的都过来没看过过过一臂的而你别的鸡婆妈妈也很久背来的后来也很久背的那靠东高老小鸡来的哦我也也很皮哈电力被刷，枪打被刷。二里路呢？二里那个路，木桥段路，都没穿内幕。等下二里把银行屋里呢，接到鸡窝嘛，哎的。然后你们呢，连没说到该，我也听南西人搬山木，不得木的，阿公龙哥顺便了，我希望他多少没顺便了。南你南头鸡接到鸡窝干的，先来了。二里你妈为代代山寨。不见现在记得谁前面的看表的拉到没地步边第一位里地位没必要几个没必要给你的困难要当时的而那个什么都拉给没那样几个我都是一个没拉到里拉当时多比这要他的人都比着这个里生里的他叫西里没这老家家几跟管理的高内来看那么好一干的当为家的家路面到见过见不着过送到你看把你身上你的人们对不路也谁说的对不开心的大家不路地老鸡的阿姨我公鸡鸡的盘的路没有的没地路当表的呢阿鸡鸡我盘的盘没哎没别人给你的不老当困难也当呢高中变成比较美女的短比较看大家没说比较高中当时比较而且变得几把股得烂家了这要么没得开那路没被他打呢都都得烂了得烂了别人家来为银行问呢人家家家面乱家比较生烂了变得不个毛马里呢没别人家高中的破个来得多了慢慢没不别美女股每年也难得过抓没皮的皮鞋个布的，先别的娃娃呢，拄的，两排背背着西裤，五七背着，第六排背个呢，重重的地抬呢，皮鞋老个嘞，一家家大力先端了，背的穿的那边，那都也可以穿个，哎，第六奥嘞先端背，说着没皮鞋的个，别的不得着，胡宝马、格林宝马、十分的对比，未来罗的对比。哎，里头嘛，哦，困难个对来的，都也先得看我手臂了，我有臂了来讲啦。哎，里嘛的难道拢偶尔当的，这卡的路路远远撇的，啊，公路也没实地，这卡的打架了，路嘛打路没样，打路没样比没。哎，里地位里地位，没别人家高尚呢，没别人家困难呀，目的没的，单独比他的。地老年边家啊见地老呢比如呢啊先我都白马压你马嘞。大家啊先没呢呀见到我们有这个顺比着没多半呢顺比着我比着来大家了。
နဲနဲနောနောဒါတာမဟုတ်ဘူးနော်အေးတန်းတော်လုံးတတိုင်းပြည်လုံးလို့ပြောလို့ရတယ်အဲ့ဒါလူအုပ်ကြီးနောက်ကတကက်ဖွေးနေအောင်လိုက်တာရှေ့ကနေပြီးတော့ဘုရားလောင်းကတပါးတည်းမိဘကြီးကောင်းဆောင်တဲ့တိုင်းသူပြည်သားတွေအကုန်လုံးမူကြီးမတ်ရတယ်အကုန်လိုက်တာနော်ဘလို့မှဒါလို့မရဘူးအဲ့ဒီတော့မိဘကြီးကညံရှိဘလို့ဒါလဲဆိုတော့စစ်သူကြီးကိုအမိန်ပေးတယ်ဟိုရှေ့ကနေကြိုသွားအိမ်အဟောင်းတွေဇရက်အဟောင်းတွေအကုန်လုံးမီးတိုက်အဲ့ဒါကောက်ရွေးတွေကိုရေဆွတ်ပြီးတော့မီးခိုးတွေဥအောင်လုပ်အဲ့ဒီမှာမီးကြီးလောင်းနေရှင်မင်းကြီးအရှင်မင်းကြီးထွက်မယ်မရမကြံသေးဘူးတိုင်းပြည်ကြီးမီးလောင်နေပါပြီဒီမီးတွေကိုငိမ့်ပြီးတော့မှထွက်တော်မူပါအဲ့ဒီတော့ဘုရားလောင်းကဘာပြန်ပြောတော့ဆိုတော့ဒါငါတိုင်းပြည်မဟုတ်ဘူးတဲ့မီးလောင်ယုံမကလို့ဘာပဲဖြစ်နေနေငါနဲ့မဆိုင်ဘူးငါမှာကြောက်ကြခြင်းမရှိတော့အပြက်ဖြစ်နော်အဲ့ဒါနဲ့အဲ့လိုနေတားလို့မရတော့တခါစစ်သူကြီးကိုအမိန်ပေးတယ်ဟေးခိုးသားဓမြတွေထားကြွတဲ့ပုံတံချိတ်ရည်တွေလောင်းပြီးတော့တချို့လဲသွေးတန်ရဲရဲနဲ့တခါတဲ့သေးနေတဲ့ပုံတွေဒဏ်ရာရနေတဲ့ပုံတွေပြေးလွားငိုယိုအော်ဟစ်ပြီးတော့တခက်ရုပ်ရုပ်သေးသေးကြီးဖြစ်တဲ့ပုံတံရှိကနေကြိုးပြီးတော့စီမံတာရှင်မင်းကြီးကြည်ပါဦးရှင်မင်းကြီးထွက်မယ်မှမကြံသေးဘူးတိုင်းပြည်ကြီးတခိုးဓမြတွေဖျက်ဆီးလို့ပျက်စီးနေပါပြီအဲ့ဒီတော့ဘုရားလောင်းကဘာပြောတုံဆိုတော့ဒါမိဘရားရဲ့လက်ချက်ဆိုတာသိတယ်ဘုရားလောင်းကဟုတ်လားအဲ့ဒီတော့မိဘရားကြီးဒါငါတိုင်းပြည်မဟုတ်တော့ဒါငါနဲ့မဆိုင်တော့ဘူးဒါငါအဲ့အတွက်ဘာမှကြောက်ကြဆိုင်เสียမဟုတ်တော့ဘူးဆိုပြီးတော့ကြွားမြေးတိုင်းဆက်ကြွသွားဟုတ်လားအဲ့ဒီလိုကြွသွားတော့လည်းပဲနောက်ကတိုင်းသူပြည်သားတွေအကုန်လုံးယုံနဲ့လိုက်နေတော့ဘုရားလောင်းကစိတ်ပြတ်မှာဗောဗျာစိတ်ပြတ်တော့နောက်လှည့်ပြီးတော့ကြည်တယ်ဘုရားလောင်းလည်းရက်တော့အကုန်လုံးရက်သွားရက်ပြီးတော့ဘုရားလောင်းကမေးတယ်ဒါပစုတိုင်းပြည်လေဒီမိထီလာတိုင်းပြည်ကြီးဟာရှင်မင်းရရဲ့တိုင်းပြည်ပါတေးကြတယ်နော်မှန်လားပါတေးကြကြောင်းပါအကုန်လုံးပြောနေကြအဲ့ဒီလိုဆိုရင်အမိတ်မှတ်ဟောဒီစီးချောင်းကိုကြော်တဲ့လူရာဇဒံဆိုပြီးတော့လှန်တန်တဲ့မြေကြီးကိုချစ်ပြဘယ်သူမှမကြော်ရဲဘူးအဲ့ဒါဘုရားလောင်းစိုက်နဲ့တဘာတည်းကြွသွားတာလူအုပ်ကြီးအဲ့ဒီစီးချောင်းရဲ့ဟိုဘက်မှာကုန်ချမ်းနေရတာဒါပေမဲ့မိဘကြီးကဘယ်လိုမှမခွဲနိုင်ဘူးအဲ့ဒါနဲ့ဘာလုပ်လဲဆိုတော့မိဘကြီးကလူလိမ့်အော်ဟစ်ငိုးယူပြီးတော့အဲ့ဒီနားတဲ့လူလိုက်တာစီးချောင်းကြီးကပြက်သွားရောပြက်ပြီးတော့ဟိုဘက်ရောက်သွားတော့မိဘကြီးကလိုက်သွားအဲ့တော့လူတွေကလည်းဒါမိဖုရားကြီးဖြစ်တာတို့ဖြစ်တာမဟုတ်ဘူးအဲ့တော့တို့ဒီနားကနေဖြတ်မယ်ဆိုတော့အကုန်လုံးလိုက်ကြပြန်ရောတဲ့ဟုတ်လားပေးတဲ့ဘုရားလောင်းရဲ့နိခမပါရမီမခက်ခဲဘူးလားဗျာခက်ခဲတယ်အဲ့ဒီလိုခက်ခဲတဲ့အခါကျတော့ဘုရားလောင်းကပြန်ပြီးတော့တားလို့လည်းမရမိဖုရားကြီးကိုဟောပြောပြီးတော့ဆုံးမလို့လည်းမရမိဖုရားကြီးကငိုယိုပြီးတော့ตาလေးကိုနမ်းအပ်ခဲ့ပါဦးငင်းကြအောင်လုပ်ခဲ့ပါဦးအမျိုးမျိုးပြောတာပေါ့ဗျာအဲ့ဒါဦးဇင်းတို့အကျဲသိခြင်းရင်တော့ဇက်ကြီးဆယ်ဘွဲကိုပဲရှားပြီးတော့ဖတ်ကြဟုတ်လားအင်မတန်အရသာနဲ့ပြည့်စုံတယ်လို့တော့ဦးဇင်းတို့ကတော့ယူဆအဲ့ဒီလိုနဲ့သွားရင်နဲ့ဦးဇင်းတို့နာဒရယတိဆိုတာရှိတယ်ဟိမွန်တာမှာဇံဘိညင်ရပြီးတော့ချမ်းချမ်းသာသာနေတာငါလိုဇံချမ်းသာကိုရှားဖွေးနေတဲ့ပုဂ္ဂိုလ်တွေဘယ်မှာမြန်ရှိလဲမသိဘူးလို့သူကလည်းစဉ်းစားတယ်တဲ့အဲ့ဒီနေ့မှာစဉ်းစားတော့ဩမဟာဇနကမင်းကြီးတိနံစည်းစိမ်စွန့်လို့ထွက်လာပါကိုအဲ့ဒါနဲ့ဩအနှောင့်အယှက်တွေလည်းဖြစ်နေတယ်ငါသွားပြီးတော့ကူညီမယ်ဆိုပြီးတော့ကောင်းငင်ကနေဇန်ရင်ရှိပြီးတော့ဩရှင်ယသိယုံစူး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 အုပ်နဲ့ပွဲကြီးလမ်းကြီးမြန်ကျင်းပနေတာလားတဲ့ရွဲ့ပြီးတော့ပြောတာအဲ့ဒီလိုပြောတော့ဘုရားလောင်းကနည်းနည်းတော့ရှင့်မှာပေါ့အဲ့ဒီတော့ဘာပြောတယ်ဆိုတော့မဟုတ်ပါဘူးရှင်ရသေးတဲ့ကိလေသာဒီဟူသောစီယူကြီးကိုကြော်ဖြတ်ဖို့ကြိုးစားနေတာပါတဲ့ဒါကဥစဉ်ကအရက်စကားလေးနဲ့ပြောတာနော်စာတွေကတော့ကိလေသာစောင်းရမ်းကိုစောင်းရမ်းဆိုတာဥစဉ်တို့တောလို့ဆိုရင်တော့စီယူမြို့လို့ဆိုရင်တော့အုပ်တတိုင်းပေါ့ဗျာဟုတ်လားအဲ့ဒီလိုကိလေသာစီယူကြီးကိုကြော်ဖြတ်ဖို့ကြိုးစားနေတာပါကျွန်ုပ်မဟာဇနကမင်းမှာအဲ့ဒီလိုပြောတဲ့အခါကျတော့နာရဒရသေကမင်းကြီးဒီသင်္ကန်းလေးဝတ်ပြီးတော့ဒီဆံကလေးပယ်လိုက်ရုံနဲ့ကိလေသာစီယူကိုကြောနိုင်ပြီလို့မြန်ထင်သလားတဲ့
Lina deno. Tali who lay dane, a duinly don't lay dane. A few a megani, a few dumpshit duamedo, tinalari. Piano an ore. Erima, Narada diga, pia longo, so mare. Jaham ship be melu, Jaham diago, sabido, chin oma, leve. The get nick kama so that lumiao chin a sickle. Jama. A cool dilu yung pinida, jimacoma, bulu, pure doana. Erilu pure doado, pia longa. Kai, ngaro, doka, ve. Now, got ludi, lebe, lu, mamata, naimu. Elane, now, mika, say, yadidi, now, yadidi, va, yau, labian. Eri, yadiga, konging, ani, labian, ave. So, do, dunga, narada, yadilo. Zambin, yene, jibido, kuni, malu, yau, la. Hola. Eri, maduga, ba, biodun, soro. Sin, yadi. Shui, gua, jigo, sun, biro, ba, ma, a puma, tai, de, mi, the, veiku, te, song, la. Even the poor tide will later or ego, some beetle, Bama, a puma tide, Pandago, Dengango, Sound Lala. Then go dine to be that he got the Bomajalo, Ninto like Dalamati, would it? Oh, Macanya on Biola, no? Edit of Yalonga Babiodon, so. Dine to be that he got Nago, they chitted. The guest sends it. Not none the Yawoka, look on so that Mimia de Giogene, Diogo, Ulari. Edit of Yoro Miga de Jadiga. They tore away, then Jorazaga, they cheated away. Then a daisy mabiona muno, a chinga damatara don siro, maybe. Hola, Editor Duba Biodon Soro. A Nama sea mashiba, who? Together, Naya seaha, Bazulelu, me, they have been the pime. Do sea, Bazule? They have been the pime. ดีเลยสวยเนี่ยนี่จะขยันมั้ยไม่ดีผู้สวยเนี่ยฉันตามั้ยอเจเจ้พี่รอด้วยพระอเตยสิงห์ပြောတော့ဘူးเนาะเอ้အဲ့ဒီလိုเนี่ยဘုရားလောင်းကြီးကိုဆုံးမပြီးတော့အဲ့ဒီမိဃစဉ်ယတိကလည်းပဲဆက်ပြီးတော့ခကြီးထွက်သွားတာအဲ့ဒီလိုခကြီးထွက်သွားရင်းเนี่ยတခါတဲ့မိဘရားကတော့လိုက်နေတာပဲအဲ့ဒါရက်ပေါင်းများစွာတောင်ကြားလာပြီညာရောက်ရင်တစ်တက်ကြီးတဲပြီးတော့သူကအဲ့ဒီတစ်တက်ထဲမှာအိတ်တာမိဘရားက ဖျားလောင်းကတော့အဲ့ဒါတစ်ပင်ချင်းတစ်ခုခုမှာပဲအိတ်တယ်နော်အင်မတန်ခဲရင်းတယ်နော်နေခမပါရမီရှားအောင်လှုပ်ဖို့လွယ်သလောက်စွန့်ပြီးဆိုတော့ခဲရင်းတယ်ဆိုတာလေးကိုပြောပြနေတာဟုတ်လားအဲ့ဒီလိုနဲ့သွားရင်သွားရင်းနဲ့မနဲ့လင်းလာတော့တနေ့တော့ဆုံးခံထွက်တယ်ဖျားလောင်းကဟိုကကတ်တဲ့ဆုံးနေမစားဘူးနော်ဆုံးခံထွက်တော့ဆုံးခံသွားရင်းနဲ့ခွေးတကောင်ကအမဲသားတစ်ခုကိုချီးလာတာအမဲခင်ချီးလာပြီ
အဲ့ဒီအမဲခင်လေးကိုရေဆေးပြီးတော့စားတာဗျာစားတော့မိဖုရားရှင်ဘတ်ထုမင်းကြီးဒီလောက်မြင့်မြတ်တဲ့အမျိုးကနေခွေးပါးစပ်ကကြလာတဲ့ဒီအစာကိုစားတာမသင့်တော်ပါဘူးတဲ့အဲ့ဒီတော့ဘုရားလုံးကဘာပြောတုံဆိုတော့ဒါခွေးကစွန့်သွားပြီတဲ့ငါအဲ့အတွက်တရားသဖြင့်ရတဲ့ပစ္စည်းအင်မတန်မွန်မြတ်တည်တရားသဖြင့်ရတဲ့ပစ္စည်းအင်မတန်မွန်မြတ်တည်တရားသဖြင့်မရတဲ့ပစ္စည်းဒီသာလဲဘလောက်ဖယ်တန်းနေနေအဲ့ဒါတန်ဖို့မရှိဘူးတဲ့အကျယ်ပြောစရာသိတ်ကောင်းတယ်မပြောအားဘူးဟုတ်လားနော်တကကြီးဒီမိုင်းမြားရှေ့ဆက်ရအောင်မယ်နော်အေးအဲ့ဒီလိုသူတို့နှစ်ယောက်အချီချပြောမိဖုရားကြီးငြိမ်သွားရောအဲ့ဒီလိုနဲ့ရှေ့ဆက်သွားရင်သွားရင်သွားရင်နဲ့ရွာတရွာနာရောက်အဲ့ဒီလိုရွာတရွာနာရောက်တဲ့အခါကျတော့ကလေးမလေးတွေကစားနေတာတွေ့တယ်ကလေးမလေးတွေကစားနေတာဘာလို့ရင်ကစားနေတာလဲဆိုတော့ဆံပြာရင်နဲ့ကစားနေတာဖုန်တွေကိုသဘောလေးတွေထည့်ပြီးအဲ့ဒီမှာကလေးတယောက်ကတစ်ဖက်ကလက်ကောက်တစ်ဖက်ဝတ်တယ်တစ်ဖက်ကနှစ်ခုဝတ်ထားတယ်နှစ်ဖက်ဝတ်တဲ့ဘက်ကလက်ကောက်ကချွန်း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 နဲ့မြည်တယ်မြည်တော့ဘုရားလောင်းကညံရှိတယ်ဒီကလေးမလေးညံရှိရင်ဒီတိဝလိဒေဝီမင်းသမီးကိုပြန်နှင်ဖို့အတွက်အထောက်အကူပြုတံကောင်းရဲ့ဆိုပြီးတော့ဟေးမင်းရဲ့လက်တစ်ဖက်ကဘာလို့မီးနေတာတုံးလို့မေးတယ်မေးတော့အဲ့ဒီကလေးမလေးကဥပလွန်ထေရဲ့အလောင်းဆိုတော့ညံရှိတယ်မင်းကြီးတဲ့တစ်ဖက်တည်းဆိုတော့အတန်မထွက်ဘူးနှစ်ဖက်ဆိုတော့အတန်ထွက်လာတယ်တဲ့အဲ့ဒီတော့လောကကြီးမှာလဲနှစ်ယောက်ဆိုတာဖြစ်လာရင်ညင်းရခုံရတော့တာပဲတဲ့အတန်တွေထွက်လာတော့တာပဲတဲ့နော်ဝိဝါဒောပတ္တောဒုတိယောကိနီကောဝိဝတိတ္တိဒုတိယမြောက်အဖို့ဆိုတာရှိလာတဲ့ဆိုရင်အတန်တွေထလာတော့တာပဲနော်တယောက်တည်းဆိုရင်ဘဇူးနဲ့ညင်းပါလေတဲ့အဲ့ဒီအမျိုးသမီးလေးကပြောနေတာနော်
အေးဒါကြောင့်တကက်ကြီးကျယ်တဲ့နတ်ပြည်နိဗ္ဗာန်ဆိုတဲ့စီးစိမ်တွေရခြင်းနဲ့ဆိုရင်တယောက်ချင်းချင်းနဲ့အခုအရှင်ရဟန်းကြည့်ရတာဒါအရှင်ရဟန်းရဲ့မိမလားနှမလားအမလားတဲ့မေးတာဗျာဟုတ်လားရဟန်းဖြစ်ပြီးတော့နောက်ကမိမတွေတယုံယုံနဲ့ဘယ်ကြည့်ကောင်းပါလဲတဲ့တကယ်ဆိုရင်နှမဖြစ်အောင်တောင်မှဒီလူကြီးလိုက်နေတယ်ဆိုရင်တနေ့နေ့အဲ့ဒါရှင်ရဟန်းရဲ့အန္တရာယ်သေချာပေါက်ပြုတ်လိမ့်မယ်တဲ့အဲ့ဒီကလေးမလေးကအဲ့လိုပြောတော့ဘုရားလောင်းကသဘောကျသဘောကျအဲ့ဒါနဲ့တီဝလိဒေဝီဘက်ကိုလှည့်ပြီးတော့တီဝလိမင်းစဉ်းစားပါ။အိုးငါရဲ့အခိုင်းအစေလောက်ရှိတဲ့ဒီကလေးမလေးကငါကိုအခုအရှက်ရအောင်ပြောနေပြီ။ငါကိုဆုံးမနေပြီ။မင်းကြောင့်ငါဒီလိုအဆုံးမခံနေရ။ဘုရားလောင်းကမင်းစဉ်းစား तू ပြောတာလေတကယ်သဘာဝကျတယ်။ဒါကြောင့်ဒီနေ့ကစပြီးမင်းကလည်းငါကိုမင်းလင်းလို့မပြောပါတော့နဲ့ငါကလည်းမင်းကိုငါမရလို့မပြောတော့ပါဘူးတဲ့အဲ့ဒါလို့ပြောတော့နှစ်ပေါင်း 9,000 ကျော်ပေါင်းသင်းလာတဲ့ဇနီးခင်မွန်းအသေးနှလုံးကိုလှမ်းနဲ့ထိုးတယ်လို့ခံစားရတယ်တဲ့တိဝလိကလည်းအဲ့ဒါမျက်ရည်တွေတွေ့တွေ့ကြပြီးတော့မင်းနေရာဒီလူကြီးမပြောလိုက်ပါနဲ့သူ့ဘက်ကကြည့်တော့လဲသနာเสียရပဲနော်အဲ့ဒါနဲ့ဘုရားလောင်းကအပြက်ပြောတယ်ဟောဒီမှာဘဲဘဲတလန်းညာဘဲတလန်းမင်းကြိုက်တဲ့လမ်းကိုသွားဒီအချိန်ကစပြီးမင်းနဲ့ငါအပြီးပိုင်လမ်းခွဲကြစို့ငါလုံးဝဆုံးဖြတ်ထားတယ်အဲ့ဒီတော့တိဝလိကမျက်ရည်တွေကြာဘယ်လို့မှမတက်နိုင်အဲ့ဒါနဲ့ကဲအရှင်မင်းနေရာကယောက်ျားလေးဆိုတော့လက်ရလမ်းကိုကြွပါကျွန်တော်မျိုးမကြီးလဝဲလမ်းသွားပါမယ်ဆိုပြီးတော့သွားဖះလောင်းလေးကြွသွားရောတိဝလိလည်းကြွသွားရောနဲနဲလေးလေးရောက်ရောငါဒီအရှင်သခင်နဲ့ကင်းပြီးတော့ဘယ်လိုမှမနေနိုင်ဘူးဆိုပြီးတော့ငိုးပြီးတော့ပြန်လိုက်တာပဲဗျာမိဖုရားကြီးကမိဖုရားကြီးလိုက်တယ်ဆိုတော့မိဘရင်ငယ်တွေကိုအမတ်တွေရောအကုန်လုံးလိုက်ကြဗျာရောဘေးသက်ရဒုက္ခရောက်နေတာနော်အဲ့ဒါဘုရားလောင်းကလည်းစိတ်ပြဲပြီးတော့သွားလာသွားရင်းနဲ့ရွာတရွာရောက်ရွာတရွာရောက်တော့အတူချုပ်ပဲပြောကြပါစို့လေးသမားတစ်ယောက်ကမြားတံကိုမိအပူပေးပြီးတော့ဖြောင်းနေတာတွေ့တယ်တွေ့တဲ့အခါကျတော့ gain ဒီလူညံရှိရင်လည်းအထောက်ကူရရန်ကောင်းရဲ့ဆိုပြီးတော့လေးတံဖျားတံလေးကိုဖြောင်းနေတာကမျက်လုံးတစ်ဖက်ကိုမှိတ်ပြီးတော့ကြည့်ပြီးတော့ဖြောင်းတာကိုဗျာဟေးမင်းဘာကြောင့်မျက်လုံးတစ်ဖက်ကိုမှိတ်တာတုံးအဲ့တော့ဟိုလေးသမားကလည်းညံရှိတယ်ပြန်ပြောတယ်နှစ်ဖက်ကြည့်လို့ရှိရင်အမြင်တွေကထွေပြားနေတယ်တဲ့တစ်ဖက်သေးကြီးမှတစ်ချောင်းတည်းမြင်တာနှစ်ယောက်ဆိုတာဖြစ်လာရင်အတန်လေးထွက်လာတာတဲ့အဲ့ဒါအရှင်ယဟန်ရဲ့အဲ့ဒါမိမလားသို့မဟုတ်နှမလားတဲ့ဒါကြီးတွေလိုက်နေတာကြည့်မကောင်းဘူးတဲ့ပြောပြန်ပြီနော်ပြောတော့ဘုရားလောင်းကသဘောကျတယ်တိဝေဝိလိပဲလှည့်ပြီးတော့ကြည်စမ်းအင်မတန်အဆင့်နှိမ့်နဲ့မုတ်ထိုးလို့လူကငါ့ကိုဆုံးမနေပြီတိဝေလိမင်းကြောင့်မင်းစဉ်းစားပါဦးဒီနေရာတော့ဘုရားလောင်းကမေတ္တာရက်ခံနေပြန်မင်းငါ့ကိုတနာပါဦးတဲ့ဒါလေးတောင်ပါတယ်တော်တော်ကြည်ခွဲတယ်ရလဲကောင်းတယ်နော်ပုထုရှင်စိတ်နဲ့ကြည့်မယ်ဆိုလို့ရှိရင်အဲ့ဒီလိုပြောတော့တိဝလိကလည်းဒါလည်းဟုတ်တာပဲဒါပေမဲ့ငါကလည်းမခွဲနိုင်ဘူးသူ့ဘက်ကလည်းဟုတ်နေတာအဲ့ဒါနဲ့မင်းနေရာဒီလိုတော့မပြောလိုက်ပါနဲ့အဲ့ဒီလိုပြောတော့ gain ဒီတခါတော့မင်းငါနောက်တကယ်မလိုက်ခဲ့တော့နဲ့လက်နှစ်ခွတွေးပြန်ပြီးမင်းကြိုက်ရလမ်းသွားအဲ့ဒီလိုပြောတော့တိဝလိကလက်ဝဲလမ်းလျှောက်ရှာတယ်လျှောက်တော့နောက်ကလူတွေကလည်းမျက်ရည်တွေနဲ့ဘုရားလောင်းကလည်းတပိကလေးလွယ်ပြီးတော့ကြွသွားရောအဲ့ဒါတခေါ်လောက်လည်းရောက်ရောငါဒီအရှင်သခင်နဲ့ကင်းပြီးတော့ငါဘလို့နေရမှာတုံးဆိုတော့လိုက်ပြန်လာပဲတဲ့နော်အဲ့ဒါလူတွေကလည်းလိုက်ပြန်ရောအဲ့ဒီလိုနဲ့သွားရင်သွားရင်နဲ့ဘလောက်ထိကြာသွားတုံးဆိုတော့ယူဇနာ60လောက်တောင်ဝေးသွားတယ်တဲ့မိတိလာပြည်နဲ့လာနဲ့ချီပြီးတော့တောင်ကြာမယ်နော်ဘုရားလောင်းတွေ့တဲ့ရောဆွန်ခံဆိုင်နဲ့ဟိမွန်ဒာရောက်သွားတာအဲ့ဒါနောက်တော့ဟိမန္တာအဝတောအုပ်အဝကိုရောက်လာရောက်လာတော့ဘုရားလောင်းကတောကြီးတဲကိုဝင်တော့နောက်ကြည့်တော့ရွာလေးမြို့လေးကျန်းရစ်ပြီအဲ့ဒါနဲ့အဲ့ဒီနားရောက်တော့ဘုရားလောင်းကလည်းကြံရမရဘာလို့တုံဆိုတော့ဖြူစံမြက်မြက်ပင်ကလေးပေါက်နေတာရှိတာဟုတ်ဗျအဲ့ဒီမြက်ကိုလက်တော်နဲ့ဆွဲနှုတ်လိုက်ပါလာရောပြုတ်ဆိုပါလာရောပါလာတော့တိဝလိကိုပြန်တယ်တိဝလိဒီဝီမင်းကြည့်ပါဦးဟုတ်ဒီငါနှုတ်လိုက်တဲ့မြက်နဲ့ကြံရစ်တဲ့အပင်နဲ့တဖန်ပြန်ပြီးတော့ဆက်တယ်ဆိုတာဖြစ်နိုင်မအောင်မလားတဲ့မဖြစ်နိုင်တော့ပါဘူးဗျာအေးအဲ့ဒါလိုပဲမင်းနဲ့ငါဟာတဖန်ပြန်ပြီးတော့ဆက်တယ်ဆိုတာဘယ်လိုမှမဖြစ်နိုင်တော့ဘူးလို့
အပီးအပြတ်ပြောလိုက်တယ်အဲ့ဒီလိုလဲပြောလိုက်ရောမင်းဘူးဩဘာသာဆရာတော်ကလည်းအရေးကောင်းတယ်ဗျာမသိမသာရှင်စီတော့ဆိုပြီးတော့လက်နှစ်ဖက်နဲ့ယင်ကိုတီးတယ်တဲ့တေဝလိကအဲ့ဒီလိုယင်ဘက်ကိုတီးပြီးတော့တခါတည်းငပြောပင်ဓာတ်နဲ့ပိုင်းလိုက်တယ်လို့ဘုံဆိုလဲသွားလုံးဝသတိမရတော့တနာတယ်ကောင်းတယ်နော်အဲ့ဒါနဲ့အမတ်တွေလည်းပြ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 နဲ့ဟာမီဘုရားကြီးကိုဝိုင်းပြူစုအကုန်လုံးယုံယုံနဲ့ဘုရားလောင်းကိုအာယုံမဆိုင်နိုင်ခင်မှာဘုရားလောင်းကအဲ့ဒီတောတဲကိုအပြေးဝင်ပြေးတာအပြေးကိုဝင်ပြေးလိုက်ရတာနော်ဝင်ပြေးပြီးတော့အဲ့ဒါကွေ့ပတ်ပြီးတော့သွားတာပျောက်သွားရောအဲ့ဒါမိဘုရားကြီးသတိရလာတော့ကဲမောင်းတော့နောက်လိုက်မယ်လိုက်မယ်ဆိုကြည့်တော့ဘယ်ဒီနေမှမသိတော့ဘယ်သွားတာတော့မင်းတို့ပြောပါအောင်ဆိုတော့ဘယ်သူမှလည်းမပြောနိုင်ဘူးအဲ့ဒီမှာမိဘကြီးကဂိုင်းဘယ်လိုမှမရတော့ဘူးဆိုတော့ငိုပြီးတော့အဲ့ဒီမျက်ပင်လေးနှုတ်တဲ့နေရာကိုဇီဒီလေးဒေးတယ်အဲ့ဒါကိုမျက်ရည်လေးနဲ့ရှစ်ခိုးတယ်ဟုတ်လားအဲ့ဒါနဲ့သူအများကြီးပဲဇီဒီတွေတစ်တစ်တစ်သွားဟိုစံပြတဲ့ကောင်မလေးနဲ့တွေ့တဲ့နေရာလေးသမားနဲ့တွေ့တဲ့နေရာအမေခင်လေးပြစ်ချပြီးတော့စားတဲ့နေရာဟုတ်လားအေးနာရဒယတိတို့မိဂါစိန်တို့နဲ့တွေ့တဲ့နေရာတွေဇီဒီလေးတွေတစ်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 ပြီးတော့မီးရှို့တဲ့နေရာတပုံထားတဲ့နေရာဇီဒီလေးတွေတဲပြီးတော့သူလည်းပဲမြင့်မြတ်တဲ့အကျင့်ကိုနန်းတော်ရောက်တော့ကျင့်တယ်လို့ဆိုပါတယ်။ဘုရားလောင်းကတော့အဲ့ဒါခုနှစ်ရက်အတွင်းမှာပဲဇန်အပိညာဉ်ရပြီးတော့ဇန်တမာပတ်ချမ်းသာကိုခံစားရတယ်။နှစ်ပေါင်း3000လူပြည်ကိုလူဘဝကိုအဲတိုင်းပြည်ကိုပြန်မလာတော့ဘူးအဲ့ဒီတော့ထဲမှာပဲနေတာ။အဲ့ဒီတော့ဘေးသက်ပေါင်းသူတော်ကောင်းတို့ကိုဦးဇင်းတို့ကနိခမပါရမီဆိုတာလေးနဲ့ပတ်သက်ပြီးတော့လူတော်တော်များများကရှားအောင်ရှာတဲ့နေရာမှာသာခဲရင်တယ်လို့ထင်ကြတာလေပေးတဲ့ရရှာတာနဲ့စွန့်တာနဲ့ဘယ်ဟာခဲရင်မဲ့ထင်လို့စွန့်တာခဲရင်တယ်ဟုတ်လားအခုဘုရားလောင်းကြီးစွန့်ဖို့မခဲရင်ဘူးလားကိုကစွန့်ခြင်းမမလို့သူကအစွန့်မခံနိုင်တဲ့အခါမျိုးမှာပြဿနာတွေဖြစ်လာတာဟုတ်လားအေးဒါကြောင့်နိခမပါရမီနဲ့ပတ်သက်ပြီးတော့မေတ္တာပေါင်းသူတော်ကောင်းတို့ကိုဥရှင်တို့ဇဏကဇတ်တို့ကိုပြောလိုက်ပါတယ်အချိန်တောင်ရှင်မန်းထားတာလည်းနည်းနည်းပို့သွားတယ်ဗျာပညာပါရမီကတော့နည်းနည်းတူတော့မယ်နဲ့တူတယ်ဟိုတဏှာကြီးဝဲမြန်းကြုံမာလားလို့လည်းစိတ်မပြည့်နဲ့နော်ဟုတ်လားအဲ့ဒီတော့နိခမပါရမီနဲ့ပတ်သက်ပြီးတော့ပြန်ပြီးတော့ခြုံမိအောင်ပြောကြည့်ကြအောင်စုဟုတ်လားအချုပ်ထောင်ထဲမှာအကြာကြီးစင်စင်ရဲရဲနေရတဲ့ယောက်ျားဟာအဲ့ဒီအချုပ်ထောင်ရဲ့အပေါ်မှာမမောတဲ့သဘောမရှိဘဲနဲ့လွတ်မြောက်ရေးအတွက်ပဲအမြဲစဉ်းစားနေသလိုဒီဘဝဒီတန်တရားကလွတ်ဖို့အတွက်အမြဲတမ်းလုပ်မယ်ပြောမယ်ကြံမယ်ဆိုရင်အဲ့ဒါနိခမပါရမီအိမ်မှာနေရင်းနဲ့လည်းပဲလောဘကြီးရာကနေနည်းအောင်လုပ်မယ်ကြီးရာကနေသေးအောင်လုပ်မယ်များရာကနေနည်းအောင်လုပ်မယ်ရှိရာကနေမရှိအောင်လုပ်မယ်ဆိုရင်လည်းပဲနိခမပါရမီမြောက်ပါတယ်လို့ဟုတ်လားအေးဒါကြောင့်ဦးဇင်းတို့နိခမပါရမီနဲ့ပတ်သက်ပြီးတော့ဒီလောက်နဲ့ကျင့်တတ်ကြရအောင်เนาะနိခမပါရမီပြီးတော့ဘာပါရမီလဲပညာပါရမီပညာပါရမီဆိုတာကိုဆက်ပြီးတော့ဘုရားလောင်းစဉ်းစားရတယ်နာဟိတိဣဒ္ဓကာယေဝဗုဒ္ဓဓမ္မဘဝိတရေဘုရားဖြစ်ကိုပြုတတ်တဲ့ပါရမီဆိုတာဤ၍ဤမျှတာမကပေဘူးဆက်ပြီးတော့သူစဉ်းစားရတယ်ဝိစီဏံတော်တရတ္ထခေစတုထံပညာပါရမီပုဗ္ဗကေဟိမဟေတိဟိအာသေးဝိတ္တနိသေးဝိတ္တဝိစီဏံတော်ဆက်လက်၍စဉ်းစားဆင်ခြင်သည်ရှိသောတရားထိုခါ၌ပုဗ္ဗကေဟိရှိရှိ၌ဖြစ်ကုန်သောမဟေတိဟိဘုရားရှင်ကိုယ်တော်မြတ်ကြီးတို့သည်အာသေးဝိတ္တနိသေးဝိတ္တအဖမအထက်ထမိဝဲအတော်စတုထံလေးခုမြောက်ဖြစ်သောပညာပါရမီပညာပါရမီကိုအတ္တခိန်တွေ့မြင်တော်မူပြီလေးခုမြောက်ပညာပါရမီကိုဖျားဖြစ်ကြောင်းတရားလို့တွေ့ပါတယ်တွေ့တော့သူကိုယ်သူဆုံးမတယ်ဣမန္တောပထမဣမန္တောစတုထံဒါဝဒလံကတ္တဝသမာဓိယပညာပါရမီတံကိသံယတိဘောဓိံပတ္တုမိစ္ဆတိဒုမီရာပန္ဒိတအိုပညာရှိအမောင်သူမေရာတွန်သင်သည်ဘောဓိယရဟတမဉ္စသဗ္ဗညုတဉ္စသူပတ်တုံရောက်ခြင်းသို့ယတိကိစ္စတိယတိအိစ္ဆတိအကယ်၍အလိုရှိသည်ပညာအံ
စတုဒ္ဓံစတုဒ္ဓံမြောက်ဖြစ်သောဤမအင်ပညာပါရမီကိုပရိပုရေယဖြည့်စည်ပါလောပညာပါရမီတံပညာပါရမီကိုကိစ္စပုရေယစီဘူးပါလောဖျားဖြစ်ခြင်းနဲ့ဆိုရင်စတုဒ္ဓံမြောက်ပညာပါရမီကိုသင်ကြိုးစားပါအဲ့ဒီပညာပါရမီကိုလည်းပဲသူဥပမာလေးနဲ့စဉ်းစားတယ်ပိတယေဥပမာ၄ခုမြောက်မှတ်ရတော့မယ်နော်ပြီးခဲ့ပြီသားဥပမာတွေလည်းမိမပြင်းနဲ့ဟုတ်လားပညာပါရမီကိုသူကဘယ်လိုဥပမာနဲ့စဉ်းစားသလဲပန်းပုံကြီးပေါ်မှာထိုင်ပြီးတော့စဉ်းစားနေတယ်ဆိုတာလည်းမမေ့နဲ့နော်လူတွေနဲ့တွေပူဇော်ထားတဲ့ပန်းပုံကြီးပေါ်မှာထိုင်ပြီးတော့သူမိသားရှင်သေးစဉ်းစားနေတာယထာမိဘိက္ခုဘိက္ခန္တောဟိနမုဂ္ဂထမေစီမိကုလာနိနာဝိဝေဇံတော်ဤဝလပတိယာပနံတိဝါတောသဗ္ဗံကာလံပရိပု္ပ္ပံဘုရံဇနံပဉ္စံပါရမီတံကန္တဝါတံဘောဓိံပါပုနေတတိသူမီရာပန္ဒိတအိုပညာရှိအမောင်သူမီရာယထာမိဥပမာအဖြင့်ဘိက္ခုယဟံတိဟိနမုဂ္ဂထာမိစီမေရုပ်အမျက်အလတ်ဖြစ်ကုန်သောကုလနိအမျိုးအိမ်တို့ကိုနာပရိဝေဇင်တိမရှောင်မခြင်းပဲဗိက္ခန္တောဆုံးခံသည်ဟောတိဖြစ်၏ဧဝံဤကဲ့သို့ဆုံးခံသည်ရှိသောယာပနံမြတ်တာလောက်သည်ကိုလပတိယထာယတကဲ့သို့တတိဝါဤအတူသာလျင်တွန်ပြီးသင်သည်လီသဗ္ဗံကာလအလုံးစုံသောကာလတို့၌ဘုဒ္ဓံဇနံပညာရှိတဲ့လူတွေရထံကိုချင်ကပ်ပြီးတော့ပရိပု္ပ္ပံပရိပု္ပ္ပံတော်ဖန်ဖန်မေးမြန်းသည်ဖြစ်၍ပညာပါရမီတံပညာပါရမီကိုပရိပုရေယဖြည့်စည်ပါလောပညာပါရမီကိုဖြည့်စည်သည်ရှိသောတွန်သင်သည်တံဘောဓိယရတမေညံတပင်ညုဒညံသို့ပါပုနေတတိရောက်လေတံဥပမာလေးနဲ့သူကိုယ်သူဆုံးမဘာနဲ့ဥပမာပေးလဲဆိုတော့ဆုံးခံတဲ့ယဟန်တပိကလေးလွယ်တပိကလေးပိုင်ပြီးတော့ဆုံးခံတဲ့ယဟန်အဲ့ဒါအိမ်တွေကိုမရွေးဘဲနဲ့အယုတ်အလတ်အမြတ်မရွေးဘဲနဲ့အိမ်ပေါင်းစစ်အိမ်တိုင်းအိမ်တိုင်းအစဉ်အတိုင်းခံသွားတယ်ဆိုလို့ရှိရင်သူနဲ့မျှတာလောက်ယုံဆွန်းကိုတေချာပေါင်းရမယ်တဲ့အယုတ်အလတ်အမြတ်မရွေးဘဲနဲ့ဆွန်းခံတဲ့လူမျိုးသင်ဟာလဲပဲတဲ့သဗ္ဗံကာလံဒီစကားလေးစိတ်ဝင်စားစရာကောင်းတယ်ခတ်သိမ်းသောကာလတို့၌ပရိပု္ပ္ပံဘုဒ္ဓံဇနံပညာရှိတဲ့လူတွေရဲ့ထံကိုချင့်ကပ်ပြီးတော့အဘာမှအတလဲလဲမေးမြန်းရမယ်တဲ့နော်အယုတ်အလတ်အမြတ်အိမ်စင်မရွေးဘဲနဲ့ဆုံးခံတယ်လို့ပညာရှိတယ်ဆိုလို့ရှိရင်ရုပ်တည်းလက်မြတ်တည်းမရွေးဘဲနဲ့မေးမြန်းရမယ်မေးတဲ့နေရာမှာလည်းပဲသဗ္ဗံကာလံအမြဲတမ်းလို့ပြောတယ်ဟုတ်ရဲ့လားအဲ့ဒီလိုမျိုးသင်မေးမြန်းပြီးတော့ပညာပါရမီကိုဖြည့်မယ်ဆိုလို့ရှိရင်သင်ဟာအရဟတမေညာသဗ္ဗညုတညာကိုသိကြပေါ့ရပါလိမ့်မယ်တဲ့သူပေးတဲ့ဥပမာသဘောပေါက်ရလားအယုတ်အလတ်အမျက်မရွေးဘဲနဲ့ဆုံးခံတဲ့ယဟန်လူအယုတ်အလတ်မျက်မရွေးဘဲနဲ့ပညာရှိတယ်ကိုလိုချင်တဲ့အသိဉာဏ်ကိုရမယ်ဆိုရင်ဘဇုထံကပဲဖြစ်ဖြစ်မေးမြန်းရရမယ်ရှင်နေတာမျိုးကြောက်နေတာမျိုးမာနခံနေတာမျိုးမရှိသေးရဟုတ်ရလားအဲ့ဒီလိုမျိုးပညာပါရမီကိုဖြည့်မယ်ဆိုရင်သင်ဟာအရဟတမေညာသဗ္ဗညုတညာကိုရပါလိမ့်မယ်တဲ့ဟုတ်လားအဲ့တော့ဦးဇင်းတို့ပညာပါရမီဆိုတာနဲ့ပတ်သက်တော့ပညာဆိုတဲ့စကားလေးကိုရှင်းရမယ်ပညာဆိုတာအတူချုပ်ပြောရရင်တော့သိတာပါပဲနော်အပြာအဖြစ်သိတယ်လို့စာထဲကတော့အဲ့ဒီလိုပြောတယ်ဦးဇင်းတို့နားလေလွှဲယုံမဲပြောပါမယ်ပညာဆိုတာဘာလဲလို့မေးရင်တဘာဝတရားတွေရဲ့မမြဲခြင်းသဘောဆင်းရဲခြင်းသဘောအနှစ်မရှိခြင်းသဘောဆိုတဲ့ဒီလက္ခဏာ၃ပါးကိုသိရင်အဲ့ဒါပညာဟုတ်လားနောက်ဘဝတန်ရာကြီးရဲ့ဆင်းရဲတွေကြီးပဲလို့ဒုက္ခသစ္စာလောဘမှန်သမျှဒုက္ခကိုဖန်တီးတာပဲလို့သမှုရိယသစ္စာလောဘငြိမ်းမှဒုက္ခတကယ်ငြိမ်းနေဆိုတဲ့နိရောဓသစ္စာလောဘငြိမ်းအောင်အမှန်မြင်ခြင်းဆိုတဲ့တမ္မာဒိဋ္ဌိကောင်းဆောင်တဲ့မဂ္ဂင်၈ပါးကိုကျင့်မှသာလျှင်ဒုက္ခတကယ်ငြိမ်းမယ်လို့သိတယ်မဂ္ဂသစ္စာအ
ဲ့ဒီသစ္စာ၄ပါးကိုသိရင်အဲ့ဒါပညာလက္ခဏာရေး၃ပါးနဲ့သစ္စာ၄ပါးကိုသိရင်ပညာဒါကအမြင့်ဆုံးကိုပြောတာဗျဦးဇင်းတို့လက်ဒီဆိုတော့ဘုရားကြီးကတော့ပြောပါတယ်အပြစ်ကင်းတဲ့နှုတ်မှုလက်မှုအတက်စုတွေအကုန်လုံးအဲ့ဒါပညာပါရမီရဲ့အဆောက်အဦတွေပဲတဲ့ဟုတ်လားလှုပ်တဲ့တဲ့ကင်တဲ့တဲ့ပြောတဲ့တဲ့ဆိုတဲ့တဲ့ဟုတ်လားအစဉ်ပြေအောင်ဘလို့ပြောမယ်ဘလို့လုပ်မယ်အတက်ပညာပေါင်းစုံနော်အဲ့ဓာတွေအကုန်လုံးဟာတက်ရင်တက်သလောက်ပညာပါရမီကိုအထောက်အကူပြုတာပဲဟုတ်ရဲ့လားအေးဒါကြောင့်ပညာပါရမီကလည်းနယ်ပယ်အကျယ်ကြီးပဲနော်အေးအဲ့ဒီပညာသည်လောကကြီးမှာပေးတဲ့တို့ကြားဖို့ပါလေပညာတမအာဘာနတ်ထိကြားဖို့လားဘယ်မှာရေးထားတာတို့စာသင်ကျောင်းတွေမှာရေးထားတာဟုတ်လားပညာနဲ့တူတဲ့အကြောင်းအလင်းမရှိဖရားဟောဗျာနော်ဆိုကြပါတို့မှောင်းနေတာထဲမှာအလင်းရောင်တွေရောက်လာတာနဲ့တပြိုင်နက်တည်းအမှောင်တွေဟာမရှိတော့အမှောင်ပြောက်တာနဲ့အလင်းရောက်တာနဲ့ဘယ်သူကအရင်ဘယ်သူကနောက်လို့ပြောလို့ရလားရောက်တာနဲ့တပြိုင်နက်တည်းပြောက်တာပဲဟုတ်လားအမှောင်ပြောက်သွားတာနဲ့တပြိုင်နက်တည်းဘာတွေရှိတယ်ဘာတွေရှိတယ်လို့အကုန်လုံးမြင်မိသိပြီသိကောင်းတဲ့ဥပမာပဲနော်အဲ့ဒါလိုပဲဒကာဓမ္မတို့ဦးဇင်းတို့ရဲ့ဘဝမှာမဝေခွဲနိုင်တာတွေနားမလည်နိုင်တာတွေမှားယွင်းနေတာတွေအဲ့ဒီအခြေအနေမျိုးမှာပညာဆိုတာဖြစ်လာတာနဲ့တပြိုင်တည်းဝေခွဲနိုင်တယ်သိသွားတယ်နားလည်သွားတယ်ရှင်းသွားတယ်လင်းသွားတယ်ပညာရောင်ရှိတဲ့အတွက်ကြောင့်ကွဲကွဲပြားပြားမြင်သွားတာဟုတ်ရဲ့လားအေးဒါကြောင့်မြတ်စွာဘုရားကပညာဟိတ္ထောလောကသမေလောကကြီးမှာဉာဏ်ပညာသည်အမျက်ဆုံးပဲလို့မဟုတ်ဘူးလားဟုတ်တယ်ဗျဒါကြောင့်ပညာနဲ့ပတ်သက်ပြီးတော့ဦးဇင်းတို့ရဲ့ခေါင်းထဲမှာပြောစရာတွေအများကြီးရှိတယ်ဦးဇင်းတို့ဒီမှာအတူချုပ်ကလေးတွေရေးထားတာရှိတယ်ကြံရှင်းမှာဆိုးလို့နော်ဒကာကြီးတို့မိုင်းများအေးအဲ့ဒီတော့ပညာနဲ့ပတ်သက်ပြီးတော့ဦးဇင်းတို့ကဘာကိုအရင်ပြောတဲ့ပြောချင်တော့ဆိုတော့ဒီမှာလူငယ်လေးတွေလည်းပါတယ်နော်မဟောတ္ထာဇတ်ထဲကအပိုင်းကဏ္ဍလေးတစ်ခုကိုဖြတ်ပြီးတော့ပြောချင်မဟုတ်တာဇက်ဆိုတာကပညာကိုကိုစားပြုတဲ့ဇက်တော်ကြီးလေငငယ်လေးတွေကစားပြီးတော့သိပ်ပြီးတော့ထက်မြက်တဲ့လူသားတယောက်လေဦးဇင်းတို့ငငယ်တုန်းကကိုရင်လေးတွေကိုចောင်းသားလေးတွေကိုပုံမြင်ပြောရင်မဟုတ်တာဇက်ကိုပြောရင်တပတ်လောက်ပြောရတယ်သိပ်ပြောစရာကောင်းတယ်ကလေးဘဝလည်းလုံးဝစိတ်ဝင်စားစရာအဖြစ်မဟုတ်တာလူကြီးဖြစ်လာတော့လည်းစိတ်ဝင်စားစရာအဖြစ်နော်ဟိုကောင်းငင်ကနေပြီးတော့အမဲသားတွေကြီးကိုစွန့်တကောင်ကချီးလာတာလေချီလာတော့ဟာလူတွေကယုံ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 နဲ့လိုက်ကြတာမောသနာအဲ့တော့ငငယ်လေးကလေးလေးရှိသေးတယ်သူ့ရဲ့အပေါင်းအသင်းတွေကလည်းဟာစွန်ကြီးကမဲသားတွေချီလာတယ်ဆိုကလေးတွေကလည်းလိုက်ကြတာအကုန်လုံးတယောက်နဲ့တယောက်တိုက်မိခိုက်မိလဲကြကွဲကြဖြစ်တော့တနာလွန်းလို့မောသနာကအဲ့ဒါမောသနာကလိုက်တာလိုက်တာဘယ်လိုလိုက်တယ်ဆိုတော့အဲ့ဒီစွန်ရဲ့အရိပ်ကိုပနောက်နဲ့ပေါက်ပြီးတော့လက်ခုပ်ကိုဖြောင်းဝင်နဲ့တီးပြီးတော့ဟေးလို့တစ်ချက်អော်လိုက်တယ်အဲ့ဒီမှာစွန်ရဲ့ပါဇက်ထဲကအမဲသားတွေကိုပြုတ်ကြတာအဲ့ဒါကိုလက်နဲ့ဆီးဖမ်းတယ်။တစ်ချက်ပဲလှုပ်လိုက်တာ။ငငယ်လေးတွေကစာနော်။အဲ့အဲ့ဒီအကြောင်းလေးရှောက်ပြီးတော့ပြောနေရင်ကလေးတွေပုံမြင်ပြောသလိုဖြစ်မှာဆိုရတယ်။အဲ့ဒါကိုပြောချင်တာမဟုတ်ဘူး။ပြောချင်တာကဘာတော့ဆိုတော့မဟုတ်တာပညာရှိတယ်ဆိုတော့ဝိရိယမင်းကြီးကအင်မတန်ချီးမြှောက်တယ်။သိန်းဒေဝိန်ကာမိန်ပကုတ်ဆိုတဲ့အမတ်ကြီး၄ယောက်နဲ့ကြားဘူးတယ်နော်။ကြားဘူးတယ်နော်။အေးအဲ့ဒီအမတ်ကြီး၄ယောက်နဲ့မဟုတ်တာဆိုရင်အမတ်၅ယောက်ပေါ့နော်။အဲ့ဒါကိုဘယင်ကြီးကတနေ့တော့မောသထာရဲ့ညံစွမ်းကိုလည်းသိကျင်တာနဲ့ပြဿနာတစ်ခုမေးတာ။ဘာမေးတုံဆိုတော့တည်တည်ချာချာနားထောင်နော်။ဒီကနေ့ခေတ်မှာအဲ့ဒီပြဿနာရဲ့အဖြေလေးတွေအရေးကြီးတယ်လို့ထင်တာ။စီးစိမ်ရှိပညာမဲ့လူတယောက်စီးစိမ်ရှိတယ်ဒါပေမဲ့ပညာကတော့မဲ့တယ်အသိနဲတယ်ပေါ့နော်။နောက်စီးစိမ်မဲ့ပညာရှိလူတယောက်ပစ္စည်းဥစ္စာတော့နွမ်းပါတယ်သို့သောဉာဏ်ပညာကြီးတယ်မျက်စိနဲ့မြင်တယ်နော်စီးစိမ်ရှိပညာမဲ့တယောက်စီးစိမ်မဲ့ပညာရှိတယောက်အဲ့ဒီလူနှစ်ယောက်ဘယ်သူမြတ်တယ်လဲတဲ့သေနကကြီးကိုအရှင်မေးတယ်ဒကာသမားတို့ဦးဇင်းတို့ကတော့စိတ်ကူးတဲ့ဖြည်ပြီးသားပေါ့စီးစိမ်ရှိပညာမဲ့တဲ့စီးစိမ်မဲ့ပညာရှိကမြတ်ပါတယ်လို့အဖြေမှန်ကတော့သိပြီးသားပဲနော်ဒါပေမဲ့သူတို့ပြောတဲ့အခါလေးတွေမှာလူတွေရဲ့စိတ်ထဲမှာအဖြေမှန်သိပေမဲ့လို့မသိစိတ်ထဲမှာစီးစိမ်ရှိကိုမြတ်တယ်လို့ထင်တာတွေအများကြီးရှိဟုတ်လားအဲ့ဒီမှာတေနကအမတ်ကြီးကိုမေးတော့
တိနကမကြီးကဘာပြောလို့ဆိုတော့မှန်လားပါဗျာစီးစိမ်ရှိပညာမဲ့ကစီးစိမ်မဲ့ပညာရှိတဲ့ပို့ပြီးတော့မြတ်ပါတယ်တဲ့တလွဲဖြေချလိုက်တာဒါပေမဲ့သူကတော့အမှန်ကိုထင်လို့ဖြေလိုက်တာဘာပြုလို့လဲဆိုတော့တဲ့အရှင်မင်းတရားကြည့်ပါဟောဒီလောကကြီးမှာမိုက်တဲ့လူပဲဖြစ်ဖြစ်လိမ္မာတဲ့လူပဲဖြစ်ဖြစ်အတတ်ပညာတွေတက်တဲ့လူပဲဖြစ်ဖြစ်မတက်တဲ့လူပဲဖြစ်ဖြစ်ဘယ်လိုလူပဲဖြစ်ဖြစ်စီးစိမ်ရှင်ရဲ့အခိုင်းအစီမျှပါပဲတဲ့သူပြောတာလည်းယုတ်တိမရှိဘူးလားရှိတယ်နော်ဘယ်လိုလူမျိုးပဲဖြစ်ဖြစ်စီးစိမ်ရှင်ကိုခေါင်းဆိုင်ပြီးတော့သူခိုင်းတာလုံနေရတာပါတဲ့လူတော်တော်များများအဲ့ဒီအတွေ့ရှိတယ်နော်အဲ့ဒီလိုပြောတော့မင်းကြီးကခေါင်းညိတ်ဟုတ်ပေမှာပဲအဲ့ဒါနဲ့ဒီပြည့်အမတ်တွေကိုမမေးဘူးမဟုတ်တရားကိုမေးတယ်ရှင်းသားမဟုတ်တာတင်ကအမကြီးကတော့အဲ့လိုပြောသွားတယ်တင်ငါရောဘယ်လိုအယူဆရှိလဲတဲ့အဲ့ဒီတော့ဘုရားလောင်းကမှန်လားပါဘုရားစီးစိမ်ရှိလူမိုက်တဲ့စီးစိမ်မဲ့ပညာရှိကမြတ်ပါတယ်ဘုရားတဲ့ဟာဘာပြုလို့တော့မှန်လားပါဘုရားတဲ့စီးစိမ်ရှိလူမိုက်ဟာတဲ့အရာရာမှာရှိရင်ပြီးတယ်ဆိုတဲ့အမြင်ကြီးသူ့မှာရှိပါတယ်တဲ့ခင်မိတယ်နော်ပြောတာလေစာတန်းကတော့အဲ့ဒါလိုပြောတာမဟုတ်ဘူးသို့တော့အဘိဓိပေကအဲ့ဒီတိုင်းပဲစီးစိမ်သာလင်အထွတ်မြတ်ရှိတယ်ဆိုလိုတာကငွေရှိရင်အရာရာပြီးတယ်ပေါ့အဲ့ဒီအမြင်လူတွေရဲ့ခေါင်းထဲမှာဆွဲမဆွဲဗျာဆွဲတယ်ဗျပစ္စည်းရှိရင်အရာရာပြီးတယ်လို့အမြင်ရှိတဲ့အတွက်ကြောင့်ပညာမဲ့လို့နော်စီးစိမ်ရှိပညာရှိတွဲနေတယ်ဆိုရင်တော့အဲ့လိုဖြစ်မှာမဟုတ်ဘူးပစ္စည်းလည်းပေါ်တယ်အသိဉာဏ်လည်းကြီးတယ်ဆိုတဲ့လူတွေလည်းရှိပါတယ်နော်စည်းစိမ်ရှိတိုင်းလေးပဲသွားပြီးတော့ကဲ့ရဲ့ဖို့မစင်စားနဲ့ဟုတ်လားဒီမှာသူကစည်းစိမ်ရှိလူမိုက်လို့ပြောထားတာစည်းစိမ်တော့ရှိတယ်သို့တော်ဘလို့ဖြစ်နေတယ်မိုက်နေတယ်မိုက်နေတော့မှန်မှန်ကန်ကန်မစင်စားတဲ့တော့ငွေရှိရင်ရာရာပြီးတယ်ဆိုတော့ငွေကိုတိတ်မြက်နိုးတယ်ငွေကိုတိတ်တန်ဖို့ထားတယ်မြက်နိုးလွန်းတန်ဖို့ထားလွန်းတော့အခါကျတော့မရရင်ရအောင်လုပ်မယ်တရားတာတွေမတရားတာတွေဘေးချိတ်မတင်တော်တာတွေတင်တော်တာတွေပေးချေအဲ့ဒီလို့လို့တဲ့အတွက်ကြောင့်တဲ့သူ့မှာမကောင်းမှုတွေနဲ့လိမ့်ကြံပါတယ်တဲ့ဒီဘဝတစ်ခုတည်းကို तू ကြည့်တဲ့အတွက်ကြောင့်တန်တရားရေးအတွက်သူ့အတွက်ရင်လေးစရာအင်မတန်ကောင်းသွားပြီတဲ့ဒီဘဝမှာလည်းပဲရပြီးရောဆိုပြီးတော့လို့တဲ့အတွက်ကြောင့် तू များကဲ့ရတာကိုလည်းပဲခံရပါလိမ့်မယ်တဲ့ဒါကြောင့်စီးစိမ်ရှိလူမိုက်ဟာရှိရင်အရာရာပြီးတယ်ဆိုတဲ့အတွေးနဲ့မတရားတာတွေကိုလို့တဲ့အခါမှာပြစ္ဆုတ်ပံဘဝလည်းအကဲ့ရဲ့ခံရတယ်။တန်လျာမှာလည်းနှင့်မွန်းတယ်။ဒါကြောင့်နှစ်ဖက်ရှုံးပါတယ်တဲ့။ကလေးလေးရှိသေးတာကလေးလေးကပြောနေတာ။ပေးတတ်ရဲ့စီးစိမ်ရှိလူမိုက်ဟာဗါတဲ့တုံးနှစ်ဖက်ရှုံးနေတဲ့။စီးစိမ်လည်းရှိတယ်ပညာလည်းရှိတယ်ဆိုရင်တော့မရှုံးနိုင်ဘူးနော်။အေးစီးစိမ်ရှိလူမိုက်ဟာနှစ်ဖက်ရှုံးနေတဲ့။အဲ့တော့မင်းကြီးကခေါင်းညိတ်။မင်းပြောတာလည်းဟုတ်တာပဲ။မင်းကြီးကပညာနည်းတာကိုဗျအဲ့ဒါနဲ့ gain အဲ့ဒီလိုဆိုလို့ရှိရင်တင်းတို့နှစ်ယောက်အချီအချာပြောနေတာတွေကတော့လွဲနေပြီတယောက်နဲ့တယောက်ထက်တူကမကြ gain အဲ့ဒီလိုဆိုရင်ဆက်ပြီးတော့ကို့အယူအဆကမှန်နေဆိုတာကိုဝါဒစစ်ပွဲသဘောအမျိုးအနေနဲ့အချီအတင်ပြောခိုင်းတာပြောတဲ့အခါကျတော့ဦးဇင်းတို့အချီအတင်ပြောတာတွေအများကြီးပဲဗျာကိုအောင်ပြောရင်အချီမလောက်မှဆိုလို့ဟုတ်လားအကျေသိကျင်တော့ကြမ်းပဲညှို့ခဲ့လိုက်မယ်ဟုတ်လားစကြီးဆယ်ဘွဲပဲရှာပြီးတော့ကြည်နော်အဲ့ဒီမှာဦးဇင်းတို့တင်ကမတ်ကြီးကဘာပြောလိုက်တုံဆိုတော့မင်းကြီးတဲ့မဟောတထာဟာလီနို့နန့်တောင်မစင်သေးပါဘူးတဲ့ငငယ်လေးရှိသေးတာဒါကြောင့် तू ဘာမှလူကြီးလူရတွေကိုမသိပါဘူးတဲ့ကျွန်တော်မျိုးကြီးဥပမာနဲ့သက်သေသက်ကာရနဲ့ပြောပါမယ်တဲ့ဘာပြောတုံဆိုတော့မင်းကြီးတဲ့ဂောဝိန္ဒတထေကြီးဆိုတာရှိတယ်တဲ့ချမ်းသာလိုက်တာလွန်နေရောဂရေ80တောင်ပိုင်နေတဲ့ဒါပေမဲ့ရုပ်ကလည်းဆိုးပဇောင်းနှစ်ဖက်ကနေပြီးတော့အရှိရွေးတွေကအမြဲတမ်းကြနေတာတဲ့ဟုတ်လားအဲ့ဒီလိုအရှိရွေးတွေကြပြီးတော့ရုပ်ဆိုးပေမဲ့ပညာလည်းတတူးမှမတက်ဘူးတဲ့ဒါပေမဲ့စီးစိမ်ဥစ္စာကတော့ဂရေ80တဲ့အဲ့ဒီတော့ဘာလို့တုံဆိုတော့အဲ့ဒီပဇောင်းနှစ်ဖက်ကနေစကားပြောလို့ရှိရင်အရှိရွေးတွေကြလာတာကိုနတ်သမီးလေးတွေလို့လှတဲ့အရွယ်ရှိတဲ့အမျိုးသမီးလေးတွေကကြာညူပန်းလေးတွေနဲ့တုတ်ပြီးတော့အောက်ကခံရတယ်တဲ့။နော်။အဲ့ဒီကြာညူပန်းလေးတွေနဲ့တုတ်ပြီးတော့ဒေသပတင်းကနေအောက်ကိုပြစ်ချလိုက်တော့အောက်ကသေးတော်ကျူးတွေက
အဲ့ဒီကြာညိုပန်းလေးကိုနားမှာပန်းပြီးတော့အိုးအရှင်သတိမင်းကြီးကျမ်းပါပါစေတဲตายရစရာကောင်းပေါ့ဗျာဟုတ်လားအေးအဲ့ဒီလူတွေကအမတ်ကြီးကပြောတာအဲ့ဒီလောက်ကြီးကျယ်တဲ့စီးစိမ်ရှင်အဲ့ဒီတတိကြီးကိုအဲ့ဒီမြို့မှာရှိတဲ့လူတွေကသူ့ကိုမှီပြီးတော့အသက်မွေးကြရတာဆိုတော့အရှင်သတိမင်းကြီးအရှင်သတိမင်းကြီးနဲ့နေတာဒါကြောင့်စီးစိမ်ရှင်ဟာပညာမရှိပေမဲ့လို့မြတ်ပါတယ်တဲ့အဲ့ဒီလိုပြောတော့ကဲမဟုတ်တရားမင်းဘယ်နဲ့ရှိစမင်းကြီးကအဲ့တော့မဟုတ်တရားကပြန်ပြီးတော့ပြောတယ်မပြောတုံဆိုတော့ရှင်မင်းကြီးတဲ့တေနကအမတ်ကြီးဟာဘာနဲ့တူလဲဆိုလို့ရှိရင်ညှုပ်ကွင်းကိုမမြင်မဲနဲ့ကြဲထားတဲ့ထမင်းလုံးကိုဇို့ဝင်စားခြင်းနဲ့ကြီးကန်းနဲ့တူတူပဲတဲ့ဟုတ်လားအာဟိုကဒုံနဲ့ပြင်မာကိုမမြင်မဲနဲ့노တန်းအိုးကိုအတင်းဝင်ဆွဲမဲ့ခွေးတကောင်နဲ့လည်းတူတူပဲတဲ့အဲ့တော့နိနိနန္ဒာပြောတာဗျာသိလားသူကသကနိုင်လည်းပြောတဲ့အပိုင်းလည်းရှိတာကိုအဲ့ဒီမှာသူကဗာဆက်ပြောတယ်ဆိုအရှင်မင်းကြီးတဲ့စီးစိမ်ရှိလူမိုက်ဟာလေတဲ့တကယ်စင်စစ်ကတော့သူ့ရဲ့စီးစိမ်နေဟာအရေးကောင်းလို့ခਿੱတဝင်ပြီးတော့ခိုတဲ့ဧည့်သည်တဖွဲ့ပဲတဲ့စီးစိမ်ဆိုတာပြောတတ်တယ်နော်အဲ့ဒီကလေးလေးနော်အရေးကတိတ်ကောင်းတဲ့ခီးပန်းလာလို့လူတစ်ယောက်ကဝင်ပြီးတော့နားတယ်အဲ့ဒါလိုပဲကို့မှာကံဒီကောင်းလို့ကို့ရဲ့လုံရည်ကံဒီကောင်းလို့ခਿੱတခဏတွေ့ရကြုံရတဲ့ဧည့်သည်တဖွဲ့တဲ့စီးစိမ်ဆိုတာအဲ့ဒီအဲ့တဲ့တဖွဲ့ဖြစ်တဲ့စီးစိမ်တွေဟာအချိန်မရွေးပဲကိုယ်တန်တန်ကနေဖြောက်သွားနိုင်တယ်။နားလေတယ်နော်။အေးအဲ့ဒီလိုအချိန်မရွေးဖြောက်သွားတဲ့အခါမျိုးမှာဒီလူကပညာမဲ့တဲ့အတွက်ကြောင့်ဘယ်လိုမှဖြေနိုင်မှာမဟုတ်ဘူးတဲ့။ရင်ဘတ်စီဒီအဲ့ဒါလုံးဝဒုက္ခရောက်မယ်တဲ့။ပညာမဲ့တာကိုဗျ။တကယ်လို့တဲ့။အဲ့ဒီစီးစိမ်တွေမပြည့်စည်အောင်တောင်မှတစုံတစ်ခုသောစိတ်ဆင်းရဲစရာတွေကျုံလာပြီးယောဂဗေဒီဖြစ်လာပြီးတိကွဲရှင်ွဲတွေ꿰လာပြီးလောကဓာတ်တွေတွေ့လာပြီဆိုရင်အဲ့ဒီစီးစိမ်ရှိလူမိုက်ဟာမျက်ရည်နဲ့မျက်ခွတ်ဘယ်တော့မှသူ့စိတ်ကိုချမ်းသာအောင်ထားတတ်တဲ့ပညာမရှိတဲ့အတွက်ကြောင့်သူအမြဲတမ်းဆင်းရဲနေမှာပါတဲ့ဒါကြောင့်စီးစိမ်ရှိလူမိုက်ဟာမမြတ်ပါဘူးတဲ့စီးစိမ်မဲ့ပညာရှိတာလည်းမြတ်ပါတယ်တဲ့အဲ့ဒီလိုပြောတာအခြေအတင်ပြောတာတွေအတွဲတွေကိုအများကြီးပဲဦးစင်းလည်းမမှတ်မိတော့ဘူးဒါရိုးရိုးသားသားဝင်ခံတာဟုတ်လားအဲ့ဒါနဲ့နောက်ဆုံးကြတော့တေနကအမတ်ကြီးကညစ်တယ်ဗျဘယ်လိုပြောလဲဆိုတော့ရှင်မင်းကြီးတဲ့ဒီကလေးလေးဘာမှမသိသေးပါဘူးဖခင်ကျွန်တော်မျိုးကြီးအမှန်တိုင်းပြောပြဘာပြောတုံဆိုတော့ခုကျွန်တော်မျိုးကြီးတို့၅ယောက်ပညာရှိဆိုပြီးတော့ဟောတကွန်းတလူလူနဲ့နေတာကျွန်တော်မျိုးကြီးတို့၅ယောက်အဲ့ဒီပညာရှိဆိုတဲ့ကျွန်တော်မျိုးကြီးတို့ကစီးစိမ်ရှင်ဆိုတဲ့အရှင်ဘုရားကိုလက်အုပ်ချီပြီးတော့ခါစားနေရတယ်။ဘာညင်းနိုင်မလဲတဲ့။စီးစိမ်ရှင်မျက်လိုက်ပုံ။ gain ဒုက္ခရောက်ပြီ။မဟောတရာမှုပြန်ပြောမှကျန်တဲ့လူဆိုပြန်ပြောဖို့မလွယ်ပါဘူး။ပြန်ပြောရင်လည်းဘယင်ကြီးကိုထိခိုက်တော့မှာနော်။အဲ့တော့မဟောတရာကဘာပြောလို့ဆိုတော့ရှင်မင်းကြီးတဲ့အဲ့ဒီအမတ်အိုကြီးဘာပဲပြောနေနေ။ဟုတ်လား။ဘာပဲပြောနေနေ။တကယ်စင်စစ်ပညာရှိစီးစိမ်မဲ့ပညာရှိသီးသားနဲ့မြတ်ပါတယ်တဲ့ဘာပြုလို့လဲဆိုလို့ရှိရင်စီးစိမ်တွေဘလောက်ရှိရှိအသိပညာအတက်ပညာတွေချွတ်တဲ့ပြီးတော့ပညာမရှိဘူးဆိုလို့ရှိရင်တစုံတစ်ခုသောအရေးအကြောင်းကြီးငယ်ကိစ္စပြဿနာတစုံတရာတွေ့လာရင်နားလေတဲ့သိတဲ့ပညာရှိဆိုတဲ့ပုဂ္ဂိုလ်ရဲ့ထံကိုကတ်ရတာပါပဲတဲ့ကတ်ရတာမှရိုးရိုးမဟုတ်ဘူးကျွန်တယောက်လိုကတ်ရတာတဲ့ဟုတ်ရဲ့လားကိုယောဂါဖြစ်လာပြီကိုယောဂါကိုမကုတတ်တော့ဘယ်ဒီပြေးရတာတော့ကျမ်းမာရေးနဲ့ဆိုင်တဲ့နေရာမှာပညာရှိဆိုတဲ့ဆရာဝန်ကြီးကိုကတ်ရတာပဲဒါလောကီလူလေးလို့ပြောပြတာနော်အေးအဲ့ဒါလိုပဲစိတ်ဆင်းရဲလာပြီစိတ်ချမ်းသာကြောင့်နိလန်ကောင်းလေးတွေကိုပေးတတ်တဲ့သူတော်ကောင်းပညာရှိဆိုတာကိုကတ်ရတာပဲဒါကြောင့်တစုံတရာပြဿနာအခက်ခဲကြုံလာရင်စီးစိမ်ရှိလူမိုက်တွေဟာစီးစိမ်မဲ့ပညာရှိတွေရဲ့ထံကိုကတ်ရတာပါပဲဘာပဲပြောပြောပညာမဲ့ဟာပညာရှိကိုဘယ်လိုမှမရှင်းနိုင်ပါဘူးတဲ့အဲ့ဒီလိုလဲပြောလိုက်ရောတေနကပြောเสียရစကားကုန်တယ်အဲ့ဒါကိုမင်းဘူးဆိုလို့ကြီးကဘယ်လိုပြောတုံဆိုတော့စပရိုက်ထဲမှာစပါးတင်းတရာထည့်ထားတယ်တဲ့တင်းတရာလဲထုတ်ပြီးတော့စပရိုက်ကအခွန်မဲကြံတော့တယ်နောက်ထပ်ထုတ်เสียစပါးမရှိတော့ဘူးတဲ့ကုန်သွားပြီဖះလောင်းကတော့နောက်ထပ်ပြောအောင်ပဲဆိုရင် तू လာကြိတ်တော့လာပြောလို့ရန်သေးတယ်အဲ့ဒါဖះလောင်းကနီကုန်းချုပ်ကလေးထပ်ပြီးတော့ပိတ်ပေးလိုက်သေးတယ်ဗျာ
အဲ့ဒါလေးကတော့ဘလို့မှပြန်လှန်လို့မရတဲ့အယူဆလေးပေါ့အရှင်မင်းကြီးတဲ့စီးစိမ်ရှိလူမိုက်တဲ့စီးစိမ်မဲ့ပညာရှိကမြတ်ပါတယ်တဲ့ဘာပဲပြောပြောသူတော်ကောင်းပညာရှိတွေဘုရားဆရာရှိတဲ့သူတော်ကောင်းပညာရှိတွေဟာဉာဏ်ပညာအသိဉာဏ်ပညာကိုသာလင်ချီးမွမ်းပါတယ်တဲ့ဟုတ်လားပစ္စည်းဥစ္စာကိုသာမက်မောကြတဲ့လောဘကြီးတဲ့ပုဂ္ဂိုလ်ဒီဒီသာလင်စီးစိမ်ကိုမြင့်နိုးနိုင်ကြတာတကယ်ဉာဏ်ရှိတဲ့လူတွေဟာအမှန်ကန်ပညာကိုတန်ဖိုးထားကြတယ်။တည်တည်ချာချာကြည့်ပါတဲ့။တလောကလုံးရဲ့အပူဇော်ခံရတဲ့ဖျားဆိုတာဘာကြောင့်ဖျားဖြစ်တာလဲ။ပညာအကြီးဆုံးမို့လို့ဖျားဖြစ်တာပါတဲ့။ပေးတဲ့ဖျားကိုမကျွလွန်နိုင်ပါလဲ။ဖျားမှာဘာစီးစိမ်ရှိလဲ။ဘာစီးစိမ်မှမရှိဘူး။တကယ်လို့သင်္နကပြန်ပြောမယ်ဆိုရင်ပြောလို့ရသေးလား။မရတော့ဘူး။အေးအဲ့ဒီတော့ဦးဇင်းတို့ကဒါကဗဟုသုတလေးပေါ့နော်လောကကြီးမှာလူတွေရှိတယ်နော်အေးအသိပညာတတ်ပညာတဲ့စီးပွားဥစ္စာဗရဏကြတယ်လို့မသိမသာကောင်းထဲမှာစွဲနေတာလေးတွေရှိရင်အဲ့ဒီအစွဲလေးတွေထိုက်တဲ့လောက်ပြေပြော့ပါစေတော့ဆိုပြီးတော့ဒါဦးဇင်းတို့ပြောပြတာဟုတ်လားအဲ့ဒီတော့ပညာသီးသားလည်းအရာရာပါလဲမြတ်တယ်နော်ပညာသီးသားလည်းအရာရာမြတ်တယ်ဒါကဦးဇင်းတို့လောကီလူလေးပေါ့တရားသဘောနဲ့စဉ်းစားကြည့်လူတွေဟာသိရင်သိတယ်လို့လှုပ်တာမသိရင်မသိတယ်လို့လှုပ်တာဟုတ်ရလားသိတဲ့လူရဲ့အလုတ်အပြောအကျံဟာမှန်တယ်သိတဲ့လူရဲ့အလုတ်အပြောအကျံမှန်တဲ့အတွဲကြောင့်ချမ်းသာတဲ့အကျိုးရမယ်မသိတဲ့လူရဲ့အလုတ်အပြောအကျံဟာမှားတယ်မှားတဲ့အတွဲကြောင့်ဆင်းရဲတဲ့အကျိုးရမယ်ဟုတ်ရလားဒါကြောင့်မြတ်စွာဘုရားကသိခြင်းသည်ကောင်းတာ၄အားလုံးရဲ့ကောင်းဆောင်ဒီစကားလေးကိုဦးစင်ကသိကြိုက်တယ်အသိဉာဏ်နဲ့ပတ်သက်လာတိုင်းဒီစကားလေးကိုအမြဲတမ်းပြောပါတယ်။ဝိဇာဘိခဝေပုပ္ပင်္ဂမကုသလနံဓမ္မနံသမာပတ္တိယာဘိခဝေယဟနောတို့ဝိဇာအသိဉာဏ်ဆိုတာကုသလနံဓမ္မနံကုသိုလ်တရားတို့ရဲ့ဝါကောင်းမှုအပေါင်းတို့ရဲ့ပုပ္ပင်္ဂမရှည်သွားကောင်းဆောင်ကြီးသာဒီအသိဉာဏ်ပညာဟာကောင်းမှုအလုံးတို့ရဲ့ကောင်းဆောင်ကောင်းမှုအလုံးတို့ရဲ့ကောင်းဆောင်ဆိုလိုက်တော့ချမ်းသာဒုက္ခအာလုံးတို့ရဲ့ခေါင်းဆောင်လို့ကိုပြောလို့မရဘူးလားရတယ်ချမ်းသာဒုက္ခဆိုတာကောင်းမှုကြောင့်ဖြစ်လာတာဟုတ်ရလားမဟုတ်ဘက်မှာလည်းခေါင်းဆောင်ရှိတယ်နော်အဲ့ဒါပါလဲဆိုတော့မကောင်းမှုတို့ရဲ့ခေါင်းဆောင်အဝိဇ္ဇာဘိခဝေပုဝေင္ကမအာကုတလနံဓမ္မနံသမာပတ္တိယဘိခဝေယံနောတို့အာကုတလနံဓမ္မနံအာကုတုတေအာကုတုတရားတို့ရဲ့သမာပတ္တိယဖြစ်ခြင်း၌အဝိဇ္ဇာမသိမှုဆိုတဲ့တရားသည်ပုပ္ပင်္ဂမရှည်သွားကောင်းဆောင်ကြီးသာ၏မသိမှုဟာမကောင်းမှုအာလုံးတို့ရဲ့ကောင်းဆောင်ဆိုးရုပ်ခြင်းအာလုံးတို့ရဲ့ကောင်းဆောင်မသိလို့မသိသလိုလုံနေကြတာမသိသလိုလုံတော့လုံတဲ့အတိုင်းဆင်းရဲတွေရနေတာဟုတ်ရလားဒါကြောင့်သိခြင်းမသိခြင်းဟာလောကကြီးမှာအရေးမကြီးဘူးလားအရေးကြီးတယ်အဲကြောင့်ဒါနဲ့ပတ်သက်ပြီးတော့ဦးဇင်းတို့ဘာဝရီဆရာကြီးဆိုတာဦးဇင်းတို့ဘုရားလက်ထက်ကရှိပါတယ်သူ့ရဲ့တပည့်ကြီးတွေကတနေ့တော့ဆရာကြီးရဲ့ခိုင်းစီချက်အရာဦးဇင်းတို့မြတ်စွာဘုရားစီကိုရောက်လာပြီးတော့ဆရာကြီးရဲ့အမိန့်အတိုင်းအဇိတဆိုတဲ့လူလင်ကလေမြတ်စွာဘုရားကိုစိတ်ထဲကနေမေခွန်းတစ်ခုမေးတာဘယ်ထဲကနေမေးတယ်စိတ်ထဲကနေမေခွန်းလေးတစ်ခုမေးတယ်အဲ့ဒါဘာလဲဆိုတော့မௌဒာမௌဒာတိပါတင်္စဘာဝရီပရိပုစ္ဆတိမௌဒာစဥကောင်းဆိုတဲ့တရားကို၎င်းမௌဒာတိပါတင်္စထိုဥကောင်းကိုဖျက်ချခြင်းဆိုတဲ့သဘောတရားကို၎င်းဘာဝရီဘာဝရီဆရာကြီးဒီပရိပုစ္ဆတိမေးလိုက်ပါဤဖရာစိတ်ထဲကနေမေးတာနော်အရှင်ဖရာတဲ့ဥကောင်းနဲ့တူတဲ့တရားဟာဘာလဲအဲ့ဒီဥကောင်းနဲ့တူတဲ့တရားကိုဖျက်ချနိုင်တဲ့တရားဟာဘာလဲလို့မိကွန်းနှစ်ချက်မေးတာမိကွန်းကိုပြန်ပြောမယ်နော်ဥကောင်းနဲ့တူတဲ့တရားဟာဘာလဲအဲ့ဒီဥကောင်းနဲ့တူတဲ့တရားကိုဖျက်ချနိုင်တဲ့တရားဟာဘာလဲအဲ့ဒီတော့မြတ်စွာဘုရားကဝိဇာအဝိဇာမௌဒာတိဇာနာဟိအဝိဇာမတိခြင်းဆိုတဲ့အဝိဇာကိုမௌဒာတိဥကောင်းနဲ့တူတဲ့တရားဟူ၍ဇာနာဟိမှတ်လေလောမတိခြင်းဆိုတဲ့တရားဟာ
ဥကောင်းနဲ့တူတဲ့တရားဆိုကြပါစို့တရားဓမ္မတို့ဥကောင်းကိုဖြတ်လိုက်တယ်ဆိုရင်အဲ့ဒီတတ္တဝါဟာသေတော့တာပဲဒီတန်တရားတစ်လျှောက်လုံးမှာအဝိဇ္ဇာဆိုတဲ့မသိမှုဟာခေါင်းတစ်လုံးလိုတတ္တဝါရဲ့တန်တမှာပရာဏယဟုတ်ရလားမသိတော့လှုပ်တယ်လှုပ်တော့ဖြစ်တယ်ဖြစ်တော့အဲ့ဒါဒုက္ခတွေကြီးပဲဟုတ်ရလားဒါပရိစ္ဆေသမုပ္ပါအကျဉ်းကလေးကိုတခင့်မှအကျဉ်းကလေးပြောလိုက်တာနော်မသိမှုတွေကြောင့်သင်္ခါရတွေအမျိုးမျိုးဖြစ်ပြီးတော့နောက်ဆုံးဝိဘက်ခန္ဓာတွေရပြီးတော့ဒုက္ခတွေရောက်ကြရတာကိုဒါကြောင့်မသိမှုသည်တန်လျာကြီးရဲ့ဥကောင်းနဲ့တူတဲ့တရားတဲ့သူဆရာကြီးပဲအဲ့ဒီမသိမှုကိုဖြတ်နိုင်တယ်ဆိုရင်အဲ့ဒါတန်လျာပြတ်တာပဲသဘောပေါက်လားမသိမှုဟာတန်လျာကြီးရဲ့ဥကောင်းနဲ့တူတဲ့တရားသူ့ကိုမဖြတ်မနိုင်မချင်းဘယ်တော့မှကိစ္စမပြီးဘူးဟုတ်လားဒါကြောင့်မြတ်စွာဘုရားကမသိခြင်းသစ္စာလေးပါးကိုမသိခြင်းလက္ခဏာသုံးပါးကိုမသိခြင်းကံကံရဲ့အကျိုးကိုမသိခြင်းမသိတာလေးအများကြီးပဲနော်အဲ့ဒီမသိခြင်းဆိုတဲ့တရားဟာတန်တရာကြီးရဲ့ဥကောင်းနဲ့တူတဲ့တရားအဲ့ဒီဥကောင်းကိုဖြတ်ချတဲ့တရားကဘာလဲဆိုတော့ဝိဇာမုဒ္ဓတိပါတိနိဝိဇာဝိဇာဆိုတဲ့အတိညာတရားကတော့မုဒ္ဓတိပါတိနိထိုအဝိဇာတိဟူသောဥကောင်းကိုဖြတ်ချတဲ့တရားပါပေတည်းအတိညာဟာမတိချင်းဆိုတဲ့ဥကောင်းကိုဖြတ်ချတတ်တဲ့တဏှာဖြင့်တန်လျက်နဲ့တူတယ်ပေါ့နော်ဖြတ်ချတတ်တဲ့တရားသူတယောက်တည်းဖြတ်ချတာတော့မဟုတ်ဘူးဗျစာထဲကတော့အတိညာမြတ်စွာဘုရားကတော့ဟောပါတယ်တတ္တာတတိသမာတိဟိသန္ဓဝီရိယေနတန်ယုတာလို့အဲ့ဒါလို့ဟောတယ်မတိမှုဆိုတဲ့အဝိဇ္ဇာဥကောင်းကြီးကိုဖြတ်တဲ့နေရာမှာဝိဇ္ဇာဆိုတဲ့အတိညာကဖြတ်တာတော့မှန်တယ်နော်မလေးပါဖူလေးပါဒါမသိမှုတွေကိုဖြတ်ချတဲ့ဝိဇ္ဇာဆိုတဲ့ဥကောင်းဖြတ်တဲ့တရားပေါ့နော်ဒါပေမဲ့ तू ကသူတူတည်းနဲ့ဖြတ်နိုင်တာလားမဟုတ်ဘူး तू မှာအချမ်းရံ၅ခုရဲ့အကူအညီကိုယူပြီးတော့မှ तू ဖြတ်ရတာဆိုလိုတာကပညာမှာအချမ်းရံ၅ခုရှိမှဖြစ်မယ်ဆိုတာကိုပြောတာဒီပိဋကကြီးဒီလောက်ညံမဝေးပါဘူးဦးစင်းပြောလိုတာကိုသဘောပေါက်မှာပါနော်အေးဝိဇ္ဇာဆိုတဲ့အတိညာမှာအချံရံ၅ခုရှိတယ်။အဲ့ဒါဘာတုံးဆိုတော့တတ္တတတိတမာတိဟိသန္ဓဝိရိယေနတန်ယုတာ။ယုံကြည်ခြင်းဆိုတဲ့တတ္တတရားဟုတ်လား။နောက်တတိတလုံးချင်းအသေးစိတ်မပြောတော့ဘူးအချိန်မရှိတော့ဘူးနော်။တတ္တတတိတမာတိဝိရိယသန္ဓအဲ့ဒီတရား၅ခုချံရံပြီးတော့ထားတဲ့ပညာဆိုတဲ့တရားသည်မသိမှုဆိုတဲ့ဥကောင်းကိုဖြတ်ပလိုက်တာအဲ့တော့ဦးဇင်းတို့ပြောချင်တာကအသေးကလေးကနေပြီးတော့အကြီးကြီးထိအောင်ပညာသည်ဆရာကြီးဟုတ်လားလောကီကနေလောကုတ္တရာထိရအောင်ပညာသည်အကြီးအကြီးဆုံးဒါကြောင့်မြတ်စွာဘုရားကစီးပွားတွေတိုးတက်တယ်အနည်းငယ်မျှပါပဲမပြောပါလောက်ပါဘူးတဲ့ပညာတွေတိုးတက်တယ်ဆိုရင်ဒါပြောပါလောက်ပြီတဲ့အင်္ဂုတ္တမဟောတာနော်ရွှေမျိုးတွေကြီးပွားတယ်မပြောပါလောက်ပါဘူးတဲ့ပညာတွေကြီးပွားပြီပြောပါလောက်တယ်တဲ့အဲ့ဒါလို့ပြောတာဖေကဒါကြောင့်ပညာကြီးဖို့မလိုဘူးလားလိုတယ်အဲ့တော့ပညာကြီးအောင်ဦးဇင်းတို့ဘာလို့ရမှာလဲဆိုရင်ဏိဂုံချုပ်ပညာကြီးကြောင်းတရား9ပါးကိုပြောပြီးတော့ဦးဇင်းတို့ဏိဂုံချုပ်နော်ပညာအရေးကြီးတယ်နော်တကယ်ကြီးမိုင်းမြတ်အဲ့ဒီတော့အဲ့ဒီလောက်တန်ဖိုးကြီးတဲ့ပညာပါရမီပြည့်ဖို့အတွက်တရားဓမ္မတို့ဦးဇင်းတို့ဘယ်လိုစူးစမ်းရမှာလဲဆိုတော့ဗံဗံမေမှုဝိထုစင်စီတော့လင်္ကာလေးနဲ့ဆရာဥပုဘ္ဗကရေးခဲ့တာလေဗံဗံမေမှုဝိထုစင်စီအိန္ဒိယကြီးမြဘာလကိုကျဉ်ဉဏ်ရှိရှင်မှရှင်ဉဏ်နဲ့လှဒီမုတ်တဟူညာနာပွားကြောင်ခုနှစ်ဒီညာနာပွားကြောင်တရားခုနှစ်ပါအဲ့ဒါကိုသူကဆောင်းပုတ်ကလေးနဲ့ပြောတယ်ပြန်ဆိုမပြတော့ဘူးခွေတဲ့ကြမှာတည်တည်ချာချာနားထောင်ဟုတ်လားပံပံမေးမှုကိုမသိလို့ရှိရင်အမြဲတမ်းသူများကိုမေးရမယ်သိနိုင်လောက်တဲ့လူမသိလျင်မေးမစင်လျင်ဆေးဆေးမှပြောင်းမယ်မေးမှသိမယ်ဒါကြောင့်စောစောကဘာလို့ပြောထားလဲဆွမ်းခံတဲ့ယဟန်ဟာအယုတ်အလက်အမျက်မရွေးခံတဲ့လူမျိုးမေးရမယ်လို့ပြောထားတာမေးမြန်းခြင်းဒီပညာပါရမီရဲ့တော့ချက်ပဲဒါပေမဲ့လူတွေကခက်တာမေးတဲ့လူအင်မတန်နေတယ်အထူးသဖြင့်တရားနဲ့ပတ်သက်ပြီးတော့မေးတဲ့လူအင်မတန်နေတယ်နော်ဒ
ဒါကြောင့်ပညာကိုရှားလောင်မှုသိတဲ့စိတ်နဲ့သိကျင်တဲ့စိတ်နဲ့အမြဲတမ်းရကျင်နေရမယ်။ဒီနည်းအားဖြင့်ပေးသမ်းမအောင်ပေးသမ်းမအောင်လို့အမြဲတမ်းတောင်းကျင်တဲ့စိတ်ရှိနေရမယ်။ခုနကတုန်းကယဟန်ကဒါအစာရှာတာပဲနော်။အစာရှာတာကိုအင်ဂျင်ရွေးနေလို့မရဘူး။ပညာရှာတာကိုလူရွေးနေလို့မရဘူး။မေးရမယ်။ဟုတ်လား။မေးမြန်းခြင်းသည်ပညာကြီးခြင်းရဲ့အဓိကအကြောင်း။ဒါကြောင့်ဖန်ပန်မေးမှုအစာအဟာရကိုမှုသိတဲ့လူမျိုးဒီတည်းဒီနေ့၃ချိန်တော့အမြဲတမ်းစားနေတာပဲနော်မစားရရင်စားတယ်နော်ပညာနဲ့ပတ်သက်ပြီးတော့အဲ့ဒါလိုစားလောင်မှုတက်တဲ့စိတ်ကိုမှရှိရလားလို့မေးတဲ့ဆိုခရတီဆိုတဲ့ဆရာကြီးပြောတာကိုအမှတ်ရတယ်ဗျာဒီနေ့ကျတော့ပညာလိုလားတဲ့ကလေးလေးတယောက်လူငယ်လေးတယောက်ကသူ့ကိုလာမေးတယ်တဲ့ဆိုခရတီဒီတခါကြီးဒီအကုန်လုံးကြားဖို့ပါတယ်ဆရာကြီးပညာကြီးလိုက်တာအံ့ဩစရာကောင်းတယ်ကျွန်တော်လည်းပညာကြီးခြင်းနဲ့ပညာကြီးအောင်ဘယ်လိုလုပ်ရမလဲတဲ့အဲ့တော့ဆရာကြီးကပါးစပ်နဲ့မပြောဘူး။ကပညာကြီးကျင်နေဆိုရင်လငါနဲ့လိုက်ခဲ့ဆိုပြီးတော့ပင်လယ်ကမ်းစပ်မှာသူ့အိမ်ကလေးကရှိတာဆိုတော့အဲ့ဒီပင်လယ်ထဲကိုဆွဲခေါ်သွားတယ်။ဒူကောင်လောက်ပေါင်လယ်လောက်ခါလောက်ရောက်တယ်။ရင်ဘတ်လောက်ရောက်ပြီဆိုတော့အဲ့ဒီကလေးကိုဆိုခရီးကရေထဲကိုအတင်းနှစ်ပြီးတော့တက်မွန်းလုံးလို့ဖြူးဖြူးဆိုပြန်ထခဏနေပြန်နှစ်သက်ပြော့သွားပြီဆိုတော့မှအဲ့ဒီကောင်ကိုမသေးလောက်တဲ့အချိန်မှာအသာပြစ်ထားခဲ့ပြီးတော့ဆိုခရီးကကမ်းပေါ်တက်သွားတယ်။ကလေးကမွန်းမောပြီးတော့တခါလေဘူးဘွားဘွားနဲ့စိတ်တူပညာကြီးအောင်ဘယ်လိုလုပ်ရမလဲမေးကမှငါ့ကိုတေချောင်းကြံတယ်ဆိုစိတ်တူအဲ့ဒါနဲ့တဲတောင်ပြင်ပေါ်တက်သွားပြီးတော့ခမည်းတော်တော်ရက်ဆက်တဲ့လူပဲကြုံမေးတာတခြားခမည်းလုပ်တာတမျိုးအဲ့ဒါငါမင်းကိုဖြေလိုက်တာပဲတဲ့ဟာဘလို့ဖြေတာတော့မင်းစိုးစိုးတုန်းကလေမင်းရင်နစ်နေတော့မင်းဘာကိုအလိုချင်ဆုံးလဲဘာကိုမင်းအစာလောင်ဆုံးအမှုတ်သိပ်ဆုံးလဲလို့မေးတယ်ကလေးကစဉ်းစားတယ်ဟာကျွန်တော်လေးကိုအရာချင်ဆုံးမေးတယ်အဲ့ဒီအချိန်မှာရင်နစ်နေတဲ့အချိန်မှာဘာကိုအရာချင်ဆုံးလဲလေးကိုအမှုတ်သိပ်ဆုံးပဲအဲ့ဒါကိုကျွန်တော်အတောင့်တဆုံးပဲအေးရင်နစ်တဲ့အချိန်မှာမင်းဟာလေးကိုလိုချင်တယ်လို့မျိုးပညာကိုလိုချင်တယ်ဆိုရင်မင်းသေချာဖို့ပညာရှိဖြစ်မယ်တဲ့သိကောင်းတာပဲနော်အေးဒီမှာမြတ်စွာဘုရားကတော့ဆုံးခံတဲ့ယဟန်နဲ့ဥပမာပေးတာဒါကြောင့်ပညာကြီးခြင်းရင်ဖန်ပန်မေးမှုဟုတ်ရဲ့လားနောက်ပါလေဝိတုစင်စီဝိတုစင်စီဆိုတာဘာပြောတာလဲဆိုတော့တကိုးရေတန်ရှင်ရေပတ်ဝန်းကျင်တန်ရှင်ရေရှိရမယ်လို့ပြောတာလက်သေးတွေမရှိနဲ့ကြီးတွေညိုတွေမရှိနဲ့ဆပင်တွေဖို့ဖွာရမဖြစ်စေနဲ့အဝိဇ္ဇာတွေတန်တန်ရှင်ရှင်အိမ်လည်းတန်တန်ရှင်ရှင်အဲ့ဒါဆိုရင်ပညာဉာဏ်ကတက်လာတယ်တန်ရှင်ရမယ်အံ့ဩစရာကောင်းတယ်နော်ဘုရားရဲ့တရားတွေခင့်မိလိုက်တာဟုတ်လားတခါကြီးမိုင်မြဗမ္မာမေမူဝိတုစင်စီအိန္ဒိယညီမြအိန္ဒိယညီမြဆိုတာဘာပြောတာလဲဆိုတော့အိန္ဒိယ၅ပါးရှိတယ်ကြားဘူးလားအိန္ဒိယဆိုတာဘာလဲလို့မေးရင်ဘယ်လိုပြောမလဲအိန္ဒိယဆိုတာအိန္ဒိယပါဖျားအိန္ဒိယဆိုတာအစိုးရခြင်းအိန္ဒိယကသူကနေရာကိုလိုက်ပြီးတော့မျက်စိကိုလည်းအိန္ဒိယလို့ခေါ်တယ်မျက်စိကဘယ်နေရာမှာအစိုးရလဲဆိုတော့မြင်ရင်းမှာအစိုးရမြင်တဲ့နေရာမှာသူဆရာကြီးပဲနားနဲ့မြင်လို့မရဘူးနှာခေါင်းနဲ့မြင်လို့မရဘူးမြင်တဲ့နေရာမှာမျက်စိကဆရာကြီးဒါကြောင့်မျက်စိသည်စွခုံတရေမြင်တဲ့နေရာမှာသူအစိုးရပဲနားလည်းပဲအစိုးရပဲအတန်နဲ့ပတ်သက်လာရင်သူ့ကိုဘယ်သူမှတုလို့မရဘူးဒါကြောင့်အိန္ဒိယ6ပါးမျက်စိနားနာလျှာကိုယ်စိတ်အဲ့ဒါအိန္ဒိယ6ပါးအခုပြောတာကအိန္ဒိယ5ပါးတတိန်တရေဝီရိယန်တရေတဒိန်တရီတမာဒိန်တရီပင်ငိန်တရီနော်အဲ့ဒီအိန္ဒိယကိုညီရမယ်တဲ့အတူချုပ်ပဲပြောတော့မယ်ဗျာနော်ဘာနဲ့ဘာနဲ့ညီရမှာလဲဆိုလို့ရှိရင်ပညာနဲ့တရားနဲ့ညီရမယ်ပညာနဲ့တရားနဲ့မညီဘူးတရားကလွန်ကဲနေတယ်ဆိုရင်တရားလွန်ရင်တဏှာကျွန်ဖြစ်တယ်ပညာလို့ရှိရင်တော့ခောက်ချစ်တယ်ဟုတ်ရဲ့လားဟာဒါနဆိုတာစေတနာလေးကိုခေါ်တာဝိတုပစ္စည်းကိုခေါ်တာမဟုတ်ဘူးဒါကြောင့်လှူစရာမလိုဘူးစိတ်ထဲတင်ငါလှူအောင်ပဲလှူလိုက်ပြီဆိုရင်ဒါနဖြစ်တယ်ဆိုဟောအဲ့ဒါလောက်ကောက်ချစ်တဲ့လူတွေရှိတယ်နော်မှားကုန်တာမှားကုန်တာသိလားအဲ့တော့တတ္တာနဲ့ပညာကိုညီရမယ်တခုခုလွန်သွားရင်တတ္တာလွန်ရင်အရယ်ပညာလွန်လို့ရှိရင်ကောက်ချစ်တယ်မကောင်းဘူးနောက်ဘာနဲ့ဘာနဲ့ညီရမှာဆိုဝရိယနဲ့တမာဓိနဲ့ညီရမယ်ဝရိယလွန်နေလို့ရှိရင်ပြန့်ချောက်တွေးနေတော့တာပဲလူရင်းမရောက်ဘူးတမာတိလွန်ရင်တော့ငိုက်နေတာပဲ
ငိမ့်နာလိုလိုနဲ့တကယ်လည်းဘာမှမသိဘူးထိုင်မှိုင်းပြီးတော့ဟုတ်လားဒါကြောင့်ဝရိယလိုရင်ပြန့်တယ်တမာတိလိုရင်ငိုက်တယ်ဟောဥစဉ်ကတော့နားလဲအောင်ပဲပြောလိုက်တယ်နော်ဒါကြောင့်တစ်ခုခုလွန်းနေရင်မကောင်းဘူးသူတို့လေးခုသူတို့နှစ်တွဲကတတ္တာရဲ့ပညာရဲ့တတွဲဝရိယရဲ့တမာတိရဲ့တတွဲနောက်ဘာကျန်နေတော့တတိကျန်နေတယ်အဲ့ဒီတတိကတော့လွန်နေလို့ဘယ်တော့မှမရှိဘူးတဲ့ဒါကြောင့်ပညာကြီးရှင်ရင်ဣန္ဒြေညီမျှဆိုတာရှိရဲ့ဟုတ်လားဗမ္မာမေမူဝိထုစင်စီဣန္ဒြေညီမျှဘာလကိုကျင်းပညာရှိတဲ့လူမိုက်ကိုဝေဝေကရှောင်းတဲ့ဉာဏ်ကြီးခြင်းဘာလကိုကျင်းဉာဏ်ရှိရှင်မှပညာဉာဏ်ကြီးတဲ့ပုဂ္ဂိုလ်ကိုပေါင်းသင်းမိဝဲစည်းကပ်ရအဲ့ဒါဆိုရင်ဉာဏ်ကြီးမယ်ဟုတ်လားပညာဉာဏ်ကြီးတဲ့လူကိုပေါင်းသင်းမိဝဲစည်းကပ်ရဉာဏ်ရှိရှင်မဆင်ញင်နဲ့လားဓိမုဒ္ဒဟုဆင်ញင်နဲ့လားဆိုတာဘာပြောတာတော့ဆိုတော့နည်းနည်းတဲ့သဘောတရားတွေကိုစဉ်းစားပေးရမယ်ခန္ဓာနဲ့ဆိုင်တဲ့တရားယူဘက်ခန္ဓာဆိုတာဘာပြောတာလဲဘယ်လိုသဘောလေးလဲဉာဏ်နဲ့တကယ်သိအောင်ဟုတ်လားဝေဒနာခန္ဓာဆိုတဲ့ခံစားမှုဆိုတာဘယ်အပိုင်းလေးလဲဝေဒနာသင်္ခါရသင်္ခါရဝိညာဉ်မျက်စိနာနာလျှာကိုစိတ်အစဉ်အတန်နဲ့ရတာအတွေ့အထိအာယတနာဟုတ်လားပြီးတော့ဓာတ်သစ္စာပရိစ္ဆသမုပ္ပါအဲ့ဒီလိုနည်းနည်းတဲ့တရားတွေကိုတကယ်နားလည်အောင်သင်ကြားရမယ်ပြီးရင်အပမံတတ်တတ်စဉ်းစားရမယ်ဆင်ခြင်ရမယ်နည်းနည်းတဲ့တရားကိုစဉ်းစားရင်ဉာဏ်ကြီးတယ်ဘာနဲ့ဥပမာပေးထားတော့ဆိုတော့မင်းကုန်းစတော်ကြီးကသေးတဲ့ပစ္စည်းကိုလောင်ရင်မီးဟာသေးသေးလေးပဲတဲ့ကြီးတဲ့ပစ္စည်းကိုလောင်ရင်မီးကအကြီးကြီးဖြစ်သွားတာမီးကတော့ငါသေးတာကိုလောင်မယ်ကြီးတာကိုလောင်မယ်လို့ तू ကတော့မငင်းပါဘူးရှိတဲ့လောင်စားအကုန်လောင်ပါမယ်အဲ့တော့ဒကာဓမ္မတို့ကမီးတော့ကိုကြီးကျင်တယ်ဆိုလို့ရှိရင်လောင်စာကြီးကြီးထည့်ပေးအပေါ်စာလေးတွေထည့်ပင်တော့မီးကအပေါ်စာလေးတိတိလေးဖြစ်မှာပေါ့ဟုတ်လားဒါကြောင့်ကိုယ့်ရဲ့ဉာဏ်ပညာကိုကြီးကျင်တယ်ဆိုရင်လောင်စာကိုအကြီးကြီးနဲ့တူတဲ့လေးနဲ့တဲ့အရာတွေကိုဉာဏ်ထဲကိုထည့်ထည့်ပေးဒါပေမဲ့လူတွေကစဉ်းစားရမှာတော်တော်ပြင်းတယ်လို့ထင်တယ်ဟုတ်လားတကယ်ကြီးမိုင်များဒါကြောင့်ဉာဏ်ကြီးကျင်လို့ရှိရင်နည်းနည်းတဲ့တရားတွေကိုစဉ်းစားရမယ်အတူချုပ်ပဲပြောမယ်ကိုယ့်ဟာကိုယ်ချက်တွေအချိန်ကစီနေပြီဟုတ်လားဘာမမေမူဝိထုစင်စီအိနေကြီးမြဘာလကိုကျင်ဉာဏ်ရှိရှင်မဆင်ញင်နဲ့လဓိမုဒ္ဒဟုဓိမုဒ္ဒဆိုတာဘာပြောတာလဲဆိုတော့သွားလည်းပဲပညာရှိခြင်းနဲ့စားလည်းပဲပညာရှိခြင်းနဲ့ထိုင်လည်းပဲပညာရှိခြင်းနဲ့ဘယ်အချိန်မဲဖြစ်ဖြစ်အချိန်တိုင်းအချိန်တိုင်းငါတိအတိကြီးတဲ့လူတယောက်ဖြစ်ခြင်းနဲ့ဖြစ်ခြင်းနဲ့ဖြစ်ခြင်းနဲ့သွားလည်းဒီစိတ်စားလည်းဒီစိတ်အဲ့ဒါကိုဒီမုဒ္ဒလို့ခေါ်တယ်တဲ့။သဘောပေါက်တယ်နော်။ဘယ်နှချက်တုံးခုနှစ်ချက်။အဲ့ဒီခုနှစ်ချက်နဲ့ဘေးသက်ပေါင်းသူတော်ကောင်းတို့ကြိုးစားမယ်ဆိုရင်ပညာပါရမီပြည့်ပါလိမ့်မယ်။အဲ့ဒီခုနှစ်ချက်ထဲမှာအဓိကကြတာကတော့ဖန်ဗံမေးမှုဆိုတဲ့တရားဟာအဓိကအကြဆုံးပဲ။ဟုတ်လား။ဒါကြောင့်အမေးအမြန်ထူရဆန်းပါ။ပညာပါရမီအတွက်အကောင်းဆုံးအထောက်အပံ့ဟုတ်ရဲ့လား။အေးဒါကြောင့်ဦးဇင်းတို့တနာရီလဲခွဲပါပြီ3မိနစ်တောင်ကြော်သွားပြီဗျာဟုတ်ရဲ့လားအဲ့တော့ပညာပါရမီနဲ့ပတ်သက်ပြီးတော့ဦးဇင်းတို့အားရပါရပဲပြောလိုက်ပါတယ်နော်အေးဒါကြောင့်ဒီကနေ့ညနိခမပါရမီနဲ့ပညာပါရမီပန်းပုံကြီးပေါ်မှာထိုင်ပြီးတော့စဉ်းစားနေတာဘယ်နှခုပြီးသွားပြီလဲ၄ခုပြီးသွားပြီဟုတ်လားအေးမနေ့ပြန်ဆက်ပြီးတော့ဗာနာထောင်ကြမယ်ဝရိယပါရမီနဲ့ခန္ဒီပါရမီเนาะသူလည်းပဲစိတ်ဝင်စားစရာကောင်းတာလေးတွေဥစဉ်ရှားထားပါတယ်လို့ဒါနောက်နေ့အတွက်တရားနာပေးသက်နည်းမှဆိုလို့ကြောင်းညာလားဟုတ်လားအေးเนาะပေးသက်ပေါင်းသူတော်ကောင်းတို့ဟုတ်လားအေးဥစဉ်တို့မြစ်တာပို့ပြီးတော့တရားပွဲဆုံးသတ်မယ်5မိနစ်လောက်တရားထိုင်ရမယ်เนาะပြီးမှရေသက်တောင်းချအမြတ်တမ်းပေးဝေကြတာဘဝတုသဗ္ဗမင်္ဂလကံတုသဗ္ဗဒေဝတာသဗ္ဗဗုဒ္ဓံဥပါဝေနတရာဒုခိဘဝန္တုတိဘဝတုသဗ္ဗမင်္ဂလာရကံတုသဗ္ဗဒေဝတာသဗ္ဗဓမ္မံဥပါဝေနတရာဒုခိဘဝန္တုတိဘဝတုသဗ္ဗမင်္ဂလာရကံတုသဗ္ဗဒေဝတာသဗ္ဗတံဃာဥပါဝေနတရာဒုခိဘဝန္တုတိတေတုမင်္ဂတရားနာပေသပေါင်းတင်သူတော်ကောင်းတို့သာတာအာလုံသောတတဝအနန္တတို့အာသဗ္ဗမင်္ဂလံလောကီလောကုတ္တရာကောင်းဆိုသမျှမင်္ဂလာဝါဝတိဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေတည်းသဗ္ဗဒေဝတာမိမိတို့ခန္ဓာကိုယ်မှာစောင့်ကြနေကြကုန်သောနတ်
မိမိတို့ဤမှာဆောင်ကြနေကြကုန်သောနာမိမိတို့သာသနာမိမိတို့ကဘာမှာဆောင်ကြနေကြကုန်သောနာမြန်နာကောင်းနာအပေါင်းတို့ကလည်းပဲရက္ခတို့ကောင်းစွာမသွေဆောင်လျှောက်တော်မူနိုင်ကြပါစေတည်းသဗ္ဗဗုဒ္ဓအနုဘာဝိနာခင်္ဂဝလူသည်စုမကဖွင့်တော်မူကြတဲ့စုစုတော်တာပါဘုရားရှင်ကိုယ်တော်မြတ်တို့ရဲ့တကူတေဇောအနုဘောတော်တို့ကြောင့်၎င်းသဗ္ဗဓမ္မအနုဘာဝိနာမေလီရန်ဖူလီရန်နိဗ္ဗာန်ပရိယတိဟုဆိုသောစေတံတော်တရားတော်မြတ်တို့ရဲ့တကူတေဇောအနုဘောတော်တို့ကြောင့်၎င်းသဗ္ဗတန်ဃာအနုဘာဝိနာမဂ္ဂတန်လေးရောက်ပလတန်လေးရောက်ဆိုသောရှင်ရောင်တော်ရိယာတန်ဃာရှင်မြတ်တို့နဲ့တကားသီလကုန်သမာဓိကုန်ပညာကုန်တို့နဲ့ပြည့်စုံတော်မူကြတဲ့သမုဒိတန်ဃာရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တကားတေဇောအနုဘောတော်တို့ကြောင့်၎င်းတရားနိယောညပါဘေကမဆိုင်ချင်းရှိတိုင်းချင်းရှိတိုင်းဒုက္ခီကိုယ်စိတ်နှပြချမ်းမာချမ်းသာခြင်းရှိကြကုန်သည်ဘဝတို့ကောင်းစွာမသွေဖြစ်တော်မူကြပါစေသတည်း gain ဦးဇင်တို့5မိနစ်ခန့်မြတ်မြတ်စွာဘုရားကိုမြင့်မြတ်စင်ကြယ်သောအချစ်မြတ်ဖြင့်ပူဇော်ကြရအောင်မနေ့တုန်းကလိုအားလုံးတက္ကကြီးတွေတင်မလေးခွေထိုင်တက္ကမကြီးတွေကျုံကျုံထိုင်ခေါင်းလေးတွေတဲတဲထားခါလေးတွေဆန်းဆန်းထားဖရာရဏာရိယသူတော်ကောင်းကြီးများတန်ဖိုးထားတဲ့မြတ်နိုးတဲ့အင်မတန်မြင့်မြတ်စင်ကြယ်တဲ့တရားဘာဝနာပွားများမှုကိုကြိုးစားရပေတော့မယ်လို့ဝမ်းမြောက်ဝမ်းသာစိတ်နဲ့ကြည်ကြည်လင်းလင်းချမ်းချမ်းသာသာပို့ပို့ပါပါလွတ်လွတ်လပ်လပ်မိမိတို့ရဲ့အထုတ်နေကြနေရှိတယ်ဆိုရင်ကြိုက်တဲ့နေနဲ့အထုတ်နိုင်ပါတယ်ဦးဇင်းတို့ပြောတာကိုစူးစမ်းကြည့်မယ်ဆိုရင်လည်းစူးစမ်းကြည့်နိုင်ပါတယ်မိမိတို့ရဲ့စိတ်ကိုနှာသီးပြားကိုအာယုံပြုပါဝင်လေလေဝင်နေတာရှိပါတယ်ထွက်လေလေထွက်နေတာရှိပါတယ်ဝင်လေလေဝင်တော့ဒီပြတနေရာရာကိုထိခိုက်ပုတ်တိုက်ပြီးတော့ဝင်သွားတာပါအဲ့ဒီထိတဲ့သဘောလေးကိုသိအောင်ကြိုးစားပါထွက်လေလေထွက်တော့လည်းပဲနာဒီပြတနေရာရာကိုထိခိုက်ပုတ်တိုက်ပြီးတော့ထွက်သွားတာပါအဲ့ဒီထိတဲ့သဘောကိုသိအောင်ကြိုးစားပါဝင်လေဝင်နိုင်ထိထိတိုင်းသိထွက်လေထွက်တိုင်းထီထီတိုင်းသိထီတာကိုတည်နေတဲ့အချိန်လေးဟာအင်မတန်တန်ရှင်းစင်ကြယ်ပါလေထီတာကိုတည်နေတဲ့အချိန်မှာလောဘဒေါသမောဟဖြစ်ခွင့်မရလို့မဖြစ်ပါဘူးထီတာကိုတည်နေတဲ့အချိန်မှာလောဘဒေါသမောဟညံ့နှံတဲ့တရားတွေမရှိလို့တန်ရှင်းစင်ကြယ်တယ်ဆိုရပါတယ်။ထီတာကိုသိနေတဲ့အချိန်မှာလောဘဒေါသမောဟယုံညံ့တဲ့တရားတွေမရှိလို့မြင်းမြန်းနေတယ်လို့ဆိုရပါတယ်။ဒါကြောင့်ဝင်လေဝင်နိုင်ထီထီတိုင်းသိထွက်လေထွက်တိုင်းထီထီတိုင်းသိစိတ်တည်ပြန့်လွင့်လို့အစိမ့်မပြတ်ပါနဲ့ရားသလောက်လေးကြိုးစားပါစိတ်ဟာလက်ဖြစ်တဲ့အတွက်မှာကလေးတစ်သိန်းလောက်ဖြစ်ပြီးချုပ်တယ်လို့ကြားဖို့ပါတယ်ထီတာလေးကိုတည်နေတဲ့အချိန်ဟာမကြာလှပဲမလို့ကုသိုလ်စိတ်တွေကတော့အများကြီးဖြစ်သွားတာဒါကြောင့်ဝင်လေဝင်နိုင်ထီထီတိုင်းသိထွက်လေထွက်တိုင်းထီထီတိုင်းသိပိဋကတ်တုံးကိုအနှစ်ချုပ်ရင်ဗောဓိပက္ခိယတရား39ပါးရပါတယ်ဗောဓိပက္ခိယတရား39ပါးကိုအနှစ်ချုပ်ရင်မဂ္ဂင်10ပါးရပါတယ်မဂ္ဂင်10ပါးကိုအနှစ်ချုပ်ရင်သီလသမာဓိပညာသိက္ခာ3ပါးရပါတယ်သိက္ခာ3ပါးကိုအနှစ်ချုပ်ရင်အပ္ပမာဒဆိုတဲ့တတိတရားတစ်ခုရပါတယ်ဒါကြောင့်ထီတာကိုသိနေတဲ့အချိန်မှာကာယကံတောင်းချမ်းမှုဝစီကံတောင်းချမ်းမှုမရှိလို့သီလသိက္ခာနဲ့ပြည့်စုံတယ်လို့ဆိုရပါတယ်ထီတာကိုသိနေတဲ့အချိန်မှာ
မနောကံတောင်းချမ်းမှုမရှိလို့တမာရီတိတ်ခါနဲ့ပြည့်စုံတယ်လို့ဆိုရပါတယ်ထီရန်ကိုတည်နေတဲ့အချိန်မှာအမှန်တိုင်းတည်နေတဲ့အတွက်ကြောင့်ပညာတိတ်ခါနဲ့လည်းပြည့်စုံတယ်လို့ဆိုရပါတယ်တိတ်ခါတုံးရဲ့အချင်းမြတ်ကိုတပြိုင်နဲ့ကျင့်သုံးနေတာအနာပါနာကမ္မထံကိုစီပြန်နေတာဝင်လေဝင်နိုင်ထီထီတိုင်းသိထွက်လေထွက်တိုင်းထီထီတိုင်းသိအနာပါနာကမ္မထံကိုစီပြန်ရင်တတိပဋ္ဌာန်တရား၄ပါးပြဆိုပါတယ်တတိပဋ္ဌာန်တရား၄ပါးကိုပွားများရင်ဘုဇဉ်9ပါးပြည့်စုံတယ်လို့မြတ်စွာဘုရားဟောပါတယ်ဘုဇဉ်9ပါးကိုပွားများရင်ဝိဇ္ဇာဝိမုတ်တိလို့ဆိုရဲမဉ္ဇဉ်ပုညံတို့နဲ့ပြည့်စုံနေမြတ်စွာဘုရားဟောပါလေ။ဒါကြောင့်အမတန်တန်ဖို့ရှိတဲ့အလုပ်ပါ။မြတ်စွာဘုရားကိုပစ္စည်းဝတ္ထုတွေနဲ့လှူဒါန်းပူဇော်တာတဲ့။အခြင်းမြတ်ကိုကျင့်ပြီးတော့ပူဇော်တာကအမြတ်ဆုံးပါ။ gain ဝဇ္ဇနုရှင်မင်းနေရှိပါပြီဘေးသာပေါင်းတော်ကောင်းတို့ယေရှုဘုရားကိုမြတ်တော်အချင်းဖြင့်ပူဇော်ရပါလေလို့ဝမ်းမြောက်ဝမ်းသာရှိနေကြပါစေ